အားလုံးပဲမင်္ဂလာပါရှင်။ Opera Go Story ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီနေ့မှာတော့စာရေးဆရာရေမင်းကံမလူရေးသားထားတဲ့ရှိုးရန်ရွာဆိုတဲ့ဇာတ်လမ်းလေးရဲ့အပိုင်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။အခုဖြစ်နေတဲ့အခြေအနေကိုအားလုံးမြင်ကြားတွေ့ကြမှာပါ။ချောင်းနဲ့ဆက်ဆက်နေတဲ့ရေကြောကရေတွေကိုမတုံးကြပါနဲ့။သုံးမိရင်တော့အန္တရာယ်ဖြစ်နိုင်တယ်ဆိုတာမမေ့ကြဘူး။ကျွန်မသတိပေးချင်တယ်။တခင်မကစီးဝေးမှာရွာသူရွာသားတွေကိုပြောလိုက်တယ်။ဒီလိုဖြစ်ရတာဘာကြောင့်လဲတခင်မ။ကျွတ်တို့သိလို့ရမလား။အတက်ကြီးကြီးရွာသားကမေးတော့ကျမလည်းသိကျင်နေတာမိစ္ဆာတကောင်ရဲ့လက်ချက်ဆိုတာသိပေမဲ့ဘလို့မိစ္ဆာမျိုးစားလဲဆိုတာကျမမသိရသေးဘူးတခင်မတို့တော့မသိတာကျွတ်တို့လည်းမသိပါဘူးတခင်မချောင်းရည်တွေအယောင်ပြောင်းနေအကောင်နေသေးတယ်ဆိုတော့ဒီမိစ္ဆာထီးရဲ့ရည်တွေကအကုန်သိကုန်နေထင်တယ်မိစ္ဆာထီးသမျှအရာတွေဟင်ရှားလေးပြန်มาလဲရွာသားကြီးစကားကိုပြန်လဲစကားစားဖို့ပြန်လိုက်စမှာမိစ္ဆာရဲ့တိုက်ခိုက်မှုကိုခံလိုက်ရတဲ့ရှာမေယာတခင်မကသတိရသွားတယ်။တခင်မကပြပြတလဲခေါ်လိုက်တော့ရွာသူရွာသားများနဲ့အဆောင်များပါထိတ်လန့်တကြဖြစ်ကုန်ကြတယ်။သူစဉ်အဆောင်တယောက်ကတခင်မလေးကျွန်တော်မျိုးရွာတဲ့သတင်းစကားပါခိုင်းပြီးထွက်သွားတာပဲတခင်မ။ဘယ်ဟုတ်ထွက်သွားလဲတင်တွေ့လိုက်လား။အဲ့ဒါသတိမထားမိနိုင်ဘူးတခင်မ။တခင်မသူ့ရဲ့ပေါ်ဆောင်မှုကြောင့်ရှာမေအတွက်စိတ်ပူပန်နေရတယ်။ရွာသူရွာသားတွေကလည်းသူမကိုကြည့်ကပူပန်နေကြတယ်။တခင်မတခင်မလေးတခင်မလေးကိုကြည့်ပေးပါအောင်ဒိုဇင်မာပင်အစောက်တယောက်ကရှားမေကိုကြောပို့ကတခင်မတို့ရှိရာစီကိုအပြေးလာခဲ့တယ်။ရှားလေးဟဲဒုက္ခပါပဲအလိုတခင်မလေးတခုခုဖြစ်ပြီးထမကဲအားလုံးပြန်ကြတော့ရှားလေးကိုစေးဖို့ခန်းနဲ့ခေါ်ခဲ့တခင်မကအနားရှိလူတွေကိုပြန်ခိုင်းတော့တယ်တခင်မရဲ့စကားကြောင့်ရှားမေရဲ့ခြေနေကိုသိကျင်ကြပေမဲ့အားလုံးကလူစုခွဲပြီးတော့ပြန်ကြရတယ်တခင်မကရှားမေကိုစေးဖို့ခန်းရှိကတဲ့ထက်မှာအသာလေးချစေပြီးအဆောက်များကိုအပြစ်မသာစောင့်နေစေတယ်။သမီးရှားလေးတတိထားတော်ရှားလေး။နေမျောနေတဲ့ရှားမေရဲ့မျက်နှာကိုအသာလှုပ်ကိုင်းရင်းနဲ့တတိပေးပေမဲ့ရှားမေကနူးမလာခဲ့ဘူး။တခင်မရှားမေကိုကူတာဖို့ရန်ရှားမေရဲ့ခြေချင်းဝတ်စီကိုကြည့်လိုက်တော့မင်းနဲ့နေတဲ့ခြေချင်းဝတ်လေးကြောင့်အလင်းမြန်ဆေးရွက်များကိုရှူကာအနာကိုအုံပေးတယ်။ထို့နောက်မှာလည်းဆေးမြင့်များဆေးရွက်များကိုချင့်ချင်ယူပြီးဆေးဦးထဲမှာစတင်ကြိုးချက်ပါတော့တယ်။စည်ရီကိုအချိန်တစ်ခုကြာတဲ့အထိထားရတာကြောင့်မေမျောနေရဲ့ရှားမေရဲ့လက်ကလေးကိုစုပ်ကိုင်းရင်အနားမှာထိုင်ကြည့်နေလိုက်တယ်။သမီးလေးတောင်းပန်ပါရယ်ကွယ်။တခင်မပေါ်စားမိတဲ့အတွက်အခုလိုဖြစ်ရတာတောင်းပန်ပါရယ်။ရှားမေမျက်နှာလေးကိုကြည့်ကနှောက်မှတော့ပြောနေမိတယ်။ခဏကြာတော့စေးကျူဦးထဲမှာစည်ရီတချို့ကိုခွက်ဝိုင်းလေးထဲထည့်ကအအေးခံလိုက်ပြန်တယ်။စည်ရီအေးသွားတဲ့အချိန်ကိုရောက်မှမေမျောနေတဲ့ရှားမေရဲ့ပါးစပ်လေးကိုအနှင်းငယ်ဟပြီးစေးရီများကိုဇုံးလေးဖြင့်တဖြည်းဖြည်းခတ်ထည့်ပေးတယ်။စေးရီတိုက်ပြီးချိန်မှာတော့ရှားမေရဲ့ခေါင်းလေးကိုအသာမပေးခေါင်းပေါ်မှာတေးချာနေရချပေးလိုက်တယ်။ရှားမေရဲ့ခြေနေကိုဘေးရှိခုံမှထိုင်ကစောင့်ကြည့်နေစဉ်ဆိုင်ရင်အပြင်ဘက်မှာဖဲကြစမ်းငါတူမတခုခုဖြစ်နေတာငါသွားကြည့်မယ်ဟဲ့ခင်စောသူနင်းနင်းငါတူမမကာခွေဘူးလားတကယ်မကိုမနောက်ရှက်နေပြန်မငါ့ကိုဖဲလို့ပြောနေတော့ဖဲကြစမ်းအပြင်ဘက်စီမှာစုညံတန်များကြောက်တခင်မကရှားမေကိုတစ်ချက်ကြည့်ပြီးမှအခန်းအပြင်ကိုထွက်လာခဲ့တယ်။ဘာဖြစ်နေကြရလဲ?တခင်မအဆောင်များကတခင်မကိုဥညွန့်ကြတယ်။တခင်မကတော့သူမရှိမှဒေါသထွက်ကအဆောင်များရဲ့လက်မှရုံးကန်နေတဲ့ဒေါ်မဆေးကိုတွေးလိုက်တော့လှုပ်ပေးလိုက်ကြ။အဆောင်များဟာတခင်မအမိကြောင့်ဒေါ်မဆေးကိုလှုပ်ပေးလိုက်ကြတယ်။အဆောင်များရဲ့လက်မှလှုပ်လိုက်တဲ့ဒေါ်မဆေးဟာအတားအဆီးမရှိတခင်မစီအမြန်ရှောက်လာပြီ။ဟာ?တခင်မကိုဒင်းရောဖမ်းဆန်း?တခင်မအဆောင်များဟာဒေါ်မဆေးရဲ့လုပ်ရကြောင်းဒေါ်မဆေးကိုပြန်လဲဖမ်းဆီးလိုက်ကြတယ်။နင်ပြောတော့ငါတူမအောင်ဆောက်ရှောက်မယ်ဆိုနင်ကတိမတည်ဘူး။တခင်မရဲ့ပားပြန်ထက်မှာတော့ဒေါ်မဆေးရဲ့ရိုက်ချက်ကြောင့်ဆက်ပြင်းပြင်းဖြစ်သွားတယ်။ဒါပေမဲ့တောင်းပန်ပါတဲ့အမမဆေးကျမပေါ်ရော့မိခဲ့တယ်။အေးငါတူမတခုခုဖြစ်ကြည့်နင်ကငါတက်မှာနင်ကြည့်နေလိုက်။တိတ်ဆန်းနင်လိုလူကတခင်မကိုပြောနေစရာလားတဲ။အဆောင်ကအလိုမကျစွာပြောလိုက်တယ်။လှုပ်ပေးလိုက်ပါ။တခင်မမှားတာကြောင့်သူ့ကိုလွတ်ပေးလိုက်ကြ။တခင်မအဆောင်များဟာတခင်မကိုတလဲလရဲစရဲနိုင်လာတယ်။ဒေါ်မဆေးကိုတလဲကြည့်နေကြတယ်။ထိုချိန်စိစိဟင်တမိလေးရှားလေးအခန်းတကားကိုရိုင်လူလူကိုလေးဖြစ်အာတင်းကမိနေတဲ့ရှားမေကိုတွေ့လိုက်ကြတော့အာလုံးအံ့အသင့်သွားတယ်။တခင်မကရှားမေကိုမြင်လေတော့အလင်းမြန်ပွေထူတွဲပေးတယ်။တခင်မကိုမိတွေ့နေတဲ့ရှားမေတခင်မကိုကြည့်ကရှားမေတောင်းပန်ပါတယ်တခင်မစေးစေးအတွက်တောင်းပန်ပါတယ်စေးစေးကိုခွင့်လွှတ်ပေးပါနော်ရပါတယ်သမီးတခင်မခွင့်လွှတ်ပါတယ်
ရှာလီတမီလေးတတရဲ့လားတမီတတပါတယ်စေစေတကယ်မှကိုရင်ဆောက်ရှောက်ပြီးနေရပါ။အိုးသူပေါ့ရော့လို့အခုလိုဖြစ်ရတာစေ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 တကယ်မှကိုတောင်းမှန်မှာအခုလိုဖြစ်ရတာတကယ်မှကြောက်မဟုတ်ဘူးတမီတတိမထားမိလိုက်လို့ပါမတောင်းမှန်နိုင်ဘူးရှာလီတမီကိုသူကားဝယ်ဆောက်ရှောက်မယ်ဆိုတဲ့ကတိတွေပေးထားတာမတောင်းမှန်နိုင်ဘူးစေစေဒါနောက်ဆုံးစကားလားရှာမေအရင်ရောနေနေတယ်ဒါပေမဲ့သူမတော်ကိုကြည့်ပြီးတော့မင်းနေတယ်ရှာမေအမီးကိုလည်းဒေါ်မဆေးကမျက်နှာခတ်မှမှခေါင်းကိုငိမ့်ပြတယ်ဒေါ်မဆေးရဲ့ဖြေကြောင်ဒေါ်မဆေးကိုစံအင်းနဲ့အဝေးကိုခေါ်သွားလိုက်နောက်တော့တခင်မရှိရောကျမရှိရောရှောင်းမလာစေအောင်နှိခိုင်းလိုက်အမေတိုင်းမှာတခင်မလေးရှာလေညီငါ့ကိုရှာလေရှာလေဒေါ်မဆေးကိုအဆောင်နေကဆွဲခေါ်သွားကြတယ်တမီးလေးလာလာခဲနဲ့တွားရအောင်တမီးကိုခံအားတွေနေနေတယ်တခင်မရိုင်လဲကြတော့မယ်ရှာမီကိုခန်းလေးကိုပြန်တွဲခေါ်လာကကတိထက်မှပြန်လှည့်စေလိုက်တယ်။တမီးလေးနားလိုက်အောင်နော်။ခဏမေးပြီးမှဆေးထက်တိုင်မယ်။မကြပါဘူးပြန်တက်တာလာမှစိတ်မပူနဲ့နော်။စိတ်မပူပါဘူးမေမေလေး။မေမေလေးရှိနေတာပဲဟာ။ရှာမီတခင်မကိုမေမေလေးလို့ခေါ်လိုက်တော့တခင်မအံ့ဩသွားတယ်။မေမေလေးလို့ပဲရှာမီခေါ်မယ်နော်။အိုးတမီးလေးရဲ့ခေါ်ပါ။တမီးလေးစိတ်ကြိုက်ခေါ်ပါကွယ်။တခင်မကရှာမီရဲ့မျက်နှာလေးကိုဝန်တာအယာနန်းရှုံလိုက်ပါတယ်။သမီးတော်ဘာလို့အပြစ်ပေးရလဲသမီး။စိတ်ဆရာခတ်တယ်မမေလေး။ तू အရန်ကလေးစံနေ။ဒီအပြက်ကသူနဲ့ထိုက်တန်ပါတယ်။အိုးဒါပေမဲ့ तू ကသမီးတော်လေး။သမီးပြန်မေးတော့မယ်မမေလေး။ရှာမေတပတ်ကိုလှဲကအိတ်လေတော့တခင်မဘာစကားမှဆက်မပြောတော့ပဲ။တပြင်းတက်တက်လေးသာချလိုက်တော့တယ်။ရွာထဲမှာတောက်သုံးရရှိများအခက်တွေ့လို့နေခဲ့တယ်။ဒီလိုနဲ့ရိုးရန်းရွာရဲ့တခင်မဟာရွာသူရွာသားတွေကိုအစည်းအဝေးထပ်မံခေါ်ခဲ့တယ်။လူဆောင်ရောက်ရှိချိန်မှာတော့တခင်မရဲ့အနေရှိထိုင်ကုန်းမှာရှာမင်ထိုင်နေခဲ့တယ်။ယခုဆိုရင်ရှာမင်ကတခင်မရဲ့ကုသပေးမှုများကြောင့်ပြန်လည်တက်တာလာခဲ့ပြီ။ဒါပေမဲ့ရိုးရန်းရွာမှာမိစားရဲ့တက်ရောက်မှုကတော့ပျောက်ပြင်းမသွားသေးဘူး။ဒါကြောင့်မင်းယခုလိုအစည်းအဝေးခေါ်လိုက်ခြင်းဖြစ်ပါတယ်။ကဲ၊ရွာထဲမှာရေအတွက်ခက်ခဲနေကြရပြီ။အဲ့တော့ကျမတို့ဒီအတွက်ပြင်ဆင်ကြတော့မယ်။အကြံကောင်းများရှိရင်လည်းကျမတို့ပြောကြပါတခင်မကရွာသူရွာသားများရှိရာဘက်စီကိုမျက်နှာမူရင်းမိလိုက်တယ်။တခင်မအမီးကိုအသက်ကြီးကြီးရွာသားကြီးမှတခင်မကျုပ်အချက်တစ်ခုပေးမယ်ဗျာ။အဖရဲ့အကြံကိုပြောပြပါအဖ။ကျွတ်တို့ရွာဒီလိုဆက်သွားရင်ရေရှည်တောက်မခံနိုင်လားဘူး။တခင်မအဲ့တော့ရေကြောတင်းတဲ့နေရာကိုအရင်ရှာဖွေတင်တယ်လို့ကြုတ်ထင်နေဗျာ။အဖကြံလဲကောင်းပါတယ်။ကြံသူတွေရောဘာပြောကြအောင်မလဲ။ကျုပ်ပြောချင်တယ်တခင်မ။အသက်လက်ပိုင်းရွယ်ရှိရွာသားကပြောလို့တော့ပြောပါတခင်မနားထောင်ကြည့်မယ်။ဟုတ်ကဲ့ပါတခင်မ။ကျုပ်ပြောချင်တာကတော့ရွာထဲမှာစံတဝါဝါရေကြောရှာနေမယ်အစား။အနောက်ချောင်းလေးကမိစ္ဆာကိုရှင်းလင်းတင်တယ်လို့ထင်တယ်။မိစ္ဆာကိုရှင်းဖို့ဆိုတာလွယ်အောင်မထင်ဘူး။ဘာလို့ဆိုရင်ဒီမိစ္ဆာရဲ့ပုံတံတန်ကိုတော့မမြင်ရသေးဘူးဆိုတော့သူ့နှိမ်နှင်းဖို့ခက်ခဲအောင်မယ်။မိစ္ဆာဖမ်းသူတွေကရော။ဒါနဲ့တခင်မကမိစ္ဆာလေးတစ်ကောင်ကိုမဖမ်းနိုင်မဲ့ရွာကလူတွေကိုဒုက္ခခံခိုင်းနေရလားဗျ။တခင်မယူထားတဲ့နေရာနဲ့အခုလှုပ်ပေးနေတာတွေနဲ့မကန့်ညီဘူးလို့ကြုတ်ထင်တယ်။ဘာ?ဒင်းကိုဖမ်းချစမ်း။မိုင်ရိုင်းလိုက်တဲ့အကောင်ရှာမေရွာသားရဲ့စကားကြောင့်ဒေါသဖြစ်ကခုံကိုအားပါပါတွန်းထုတ်လိုက်ပြီးထိုင်နေရာမှထားရလိုက်တယ်။ပြီးနောက်တခင်မကိုယူကျိုးမှုမရှိတဲ့ရွာသားကိုအဆောင်များကိုဖမ်းဆီးစေခဲ့တယ်။ရှာမေရဲ့အမေကြောင့်အဆောင်များဟာရွာသားကိုဖမ်းဆီးကြတယ်။ဒီလိုဖမ်းဆီးရာအစည်းအဝေးတစ်ခုလုံးကလည်းအုံအကျကျဖြစ်ကုန်တော့တယ်။လွတ်လိုက်သူလှုပ်ပေးလိုက်ပါကွယ်တမီးရှာလေးကဘာကြောင့်ဒေါသရီထွက်နေရလဲတခင်မကစောင့်တွေကိုဖမ်းဆီးလိုက်တဲ့ရွာသားကိုပြန်လွတ်စေလိုက်တယ်အစောင့်တွေကလည်းတခင်မရဲ့အမိန့်ကိုနားခံကြပြီးရွာသားကိုပြန်လွတ်ပေးလိုက်ကြတယ်ဒုကရှာမေကတခင်မစကားကိုပြန်မဖြေပဲရွာသားစီကိုတလန်းချင်းရှောင်းလာခဲ့လိုက်ပြီတခင်မလည်းရွာသားကိုသူ့ရဲ့စောင့်သားကိုထုတ်ပြီးရွေလိုက်ရရွာသားခင်ဗျာကြောက်လန့်ကဒူးထောက်ထိုင်ချလိုက်တယ်တခင်မလည်းဘေးရှိရွာသားအဖိုးကြီးကရှာမေကိုခေါ်လိုက်တယ်။အားလုံးကိုပြောမယ်။တခင်မကိုမယုံမသိမလေးမစားလို့ရင်ငါဆောင်သားနဲ့နင်တို့ခေါင်းတွေကိုဖျက်ပြစ်မယ်။ရှာလေဒီတစ်ခါနောက်ဆုံးဖြစ်ပါစေ။တိုင်ပင်မှုအစည်းအဝေးခေါ်ထားတာမလေးစားသလိုအချိုးတွေတော့မချိုးကြနဲ့။ချိုးတဲ့လူလည်းအကုန်သေးပန်းပွင့်မယ်သာမတ်။ရှာမေကသူ့ရဲ့ဆောင်သားကိုဒဏ်ရာတွင်ပြန်ထဲကအစည်းအဝေးနဲ့ဝေးရစီကိုထွက်သွားတော့တယ်။ကြံ့ရင်ခဲ့တဲ့တခင်မနဲ့ရွာသူရွာသားများကတော့ရှာမေရဲ့နောက်ကျော်ကိုငေးကြည့်ကကြံ့ရင်ခဲ့ပါတယ်။တောင်းမှန်ပါတယ်တခင်မ။ကျွန်တော်မျိုးအပြောဆိုကြမ်းတမ်းသွားတယ်။ကျွန်တော်မျိုးခွင့်လွှတ်ပေးပါတခင်မခင်ဗျာ။ရွာသားအတူမှအတွက်တခင်မရှိမှဒူးထောက်တောင်းမှန်လိုက်တယ်။ခေါင်းကိုပင်မြေကြီးနဲ့ကပ်ကဥညွန်တောင်းမှန်နေရကြောင်းတခင်မခွင့်လွှတ်ပါတယ်။အ
အဲ့ဒါအတွက်မစိုးရင်ပါနေတော့ကွယ်။တမေးရှားလေးကိုလည်းစိတ်မခုပါနဲ့။သူစိတ်ကတခင်မကိုဘသူမှထိပါတာမကြိုက်တဲ့သူလေးမျိုးပါကွယ်။ကျေးဇူးကြီးကြောင်းမှတခင်မရွာသားဟာတခင်မရဲ့ခွင့်လွှတ်မှုကြောင့်ကျေနပ်သွားရှာပါရယ်။တမေးလေးဟင်မမေးလေးရှားမေညနေတဲ့အထိချန်နဲ့ရှိခုံတန်းပေါ်မှာထိုင်နေခဲ့တယ်။ကျေပြောလာတဲ့အနေအထားကောင်းကင်ပြင်မှာတောက်ပနေတဲ့လာမင်းနဲ့အတူရှိကြတဲ့ကျေပွင့်လေးတွေကိုငေးမောကြည့်နေခဲ့တယ်။ထိုချိန်သူမအနီးကိုသူမရဲ့တခင်မအဖြစ်သူမရဲ့မိမိလေးရောက်ရှိလာပါတယ်။ညနေနေပြီလေအနားမယူသေးဘူးလား။တခင်မကပြောရင်ရှားမေရဲ့ဘေးမှာဝင်ထိုင်လိုက်ပါတော့တယ်။အသားခုန်တန်းရှင်မရှားမေဘေးကိုနည်းနည်းရွှေ့ပေးလိုက်တယ်။တခင်မကခုံမှာဝင်ထိုင်ပြီးရှားမေရဲ့လက်လေးကိုဆုပ်ကန်လိုက်တယ်။ပြီးနောက်ကောင်းကင်ပြင်ကိုမောကြည့်ကြည့်ရင်ကျေလေးတွေစုဝေးနေရင်တိတ်လာတယ်နော်သမီးလေး။လာမင်းကြီးကပိုးလာတယ်မိမိလေး။သူကလူတွေကိုလည်းအေးမြမှုပေးတယ်။သူရဲ့အလင်းတက်ကလည်းလူတွေအတွက်အသုံးဝင်စေတယ်။ပြောရရင်ရှားလေးကတော့လာမင်းကြီးကိုမေမေလေးလိုပဲမှတ်ယူထားတယ်။ဘာလို့လဲဆိုရှားလေးရဲ့လာမင်းကြီးကမေမေလေးမို့လဲ။စကားတွေတက်လိုက်တာသမီးရဲ့။တခင်မဟာရှားမေကိုရင်ခွင်ထဲမှာပွေဖက်ထားလိုက်ပြီးသူကိုယ်တိုင်ဟာကောင်းကင်ပြင်ရှင်လာမင်းကြီးကိုငေးကြည့်နေမိခဲ့တယ်။နောက်ရက်တွေမှာတော့ဖြစ်တခင်မတယောက်စာဖတ်ခန်းထဲကမထွက်တော့ဘူး။အကြောင်းကကျန်းဆောင်ထဲမှာရေးသားထားတယ်။မိစာများရဲ့အကြောင်းကိုရှာဖွေနေရကြောင်းဖြစ်တယ်။ကျန်းစာအောင်မှာတခြားသောမိစာများရဲ့အကြောင်းအားရှာဖွေတွေ့ရှိပေမဲ့ချောင်းထဲမှာနေတဲ့ကိုပြောက်မိစာအကြောင်းကိုတော့ရှာမတွေ့နိုင်ပဲဖြစ်နေခဲ့တယ်။တခင်မ။ဩရှာလေးဝင်ခဲ့လေ။ရှာမေတာဝန်ချိန်မှာတခင်မလို့သာခေါ်ဖြစ်တယ်။ရှာမေကိုတခင်မကစာဘက်ခန်းအတွင်းဝင်စေတယ်။ရှာမေစာဘက်ခန်းနဲ့ကိုဝင်လာခဲ့ပြီးကျန်းစာကိုတစ်ချက်ကြည့်လိုက်ကရှာတွေ့ပြီလားတခင်မ။ရှာမေရဲ့အမေကြောင့်တခင်မလေးဘူးတစ်ချက်ကိုမှောက်ထုတ်ကခေါင်းကိုတွန်တွန်ရမ်းလိုက်ပြီးမတွေ့သေးပါကွယ်ဒီမိစ္ဆာနဲ့အနီးဆုံးတူတဲ့အရာကိုတောင်တခင်မမတွေ့မိသေးဘူးဒါဆိုရင်ဘလို့လောက်ကြမလဲတခင်မရွာအတွက်သုံးရီကရွာလဲကရေရင်းတစ်ခုပဲသုံးလို့ရတော့တယ်ကြံရေရင်းတွေသုံးလို့မရတော့တခင်မတခင်မတို့တော့ခက်ပြီးထင်တယ်တခင်မစိတ်ပြတ်စွာပြောလိုက်လေတော့ရှားမေတခင်မကိုတစ်ချက်ကြည့်ကရှားမေတွေ့မိတဲ့အကြောင်းအရာတစ်ခုတော့ရှိရဲ့တခင်မဗာများလဲသမီးရှာမေသူတွေးထားတဲ့အတွေးတစ်ခုကိုတခင်မကိုပြောပြဖို့ရန်စကားစလိုက်တော့တယ်။ဒီလိုပါရှာမေသတိထားမိတာတစ်ခုရှိတယ်။အဲ့ဒါကအခုရှာမေတို့ကြုံတွေ့နေရတဲ့မိစ္ဆာကရှင်သန်နေတဲ့အရာတွေကိုဖျက်ဆီးပြီးသူ့ရဲ့ရှင်သန်မှုအတွက်အသုံးချခြင်းနေတာလို့ရှာမေထင်တယ်။ဘလို့ရှင်သန်မှုဖျက်ဆီးတယ်။ဟုတ်တယ်တခင်မ။အဲ့ဒီမိစ္ဆာကလူတွေတိရိစ္ဆာန်တွေရဲ့ဝိညာဉ်တွေကိုဖမ်းဆားတယ်လို့ရှာမေထင်တယ်။ရှာမေစကားကြောင့်တခင်မပြန်စဉ်းစားကြည့်တယ်။ချောင်းထဲမှာတည်ဆုံနေတဲ့ငါးများတတဝါအပုပ်ပရဲချောင်းတစ်ခုလုံးအနက်ရောင်ပြောင်းလဲမှုများကိုတခင်မပြန်တွေးမိတယ်။ထို့နောက်မှာတော့ကျန်းစာအုပ်ရှိစာမျက်နှာများကိုချက်ချင်းလန့်ကတစုံတစ်ခုကိုရှာဖွေတော့တယ်။ရှားမေကလည်းတခင်မရဲ့လှုပ်ရှားမှုကိုကြည့်နေလိုက်တယ်။တွေ့ပြီတွေ့ပြီရှားလေးရေတွေ့ပြီတခင်မကဝမ်းသာစွာပြောလိုက်တော့ရှားမေတခင်မကြည့်နေတဲ့ကျန်းစာအုပ်ရင်စာမျက်နှာကိုငုံကြည့်လိုက်တယ်။ကြည့်ပြီးတော့နှုတ်မှအချင်းငယ်မိစ္ဆာများဟင်ဒီမိစ္ဆာရဲ့အချက်လက်ကချောင်းနဲ့ကအကောင်နဲ့တူနေတာပဲဟုတ်တယ်ရှားလေးတခင်မရှားလေးပြောမှသတိထားမိတယ်မိစ္ဆာမိုးဆိုးတွေရဲ့ဖန်ဆီးခံရတဲ့မိစ္ဆာဆိုးတွေကိုအပြစ်ပေးတာပဲဒီမိစ္ဆာကဖန်ဆီးခံရတဲ့နောက်ပိုင်းသူ့ရဲ့ပုံသဏ္ဍာန်တွေပျောက်ကွယ်သွားတယ်ပျောက်ကွယ်သွားပုံကသူ့ရဲ့အင်အားတွေတစတစရွတ်ရွတ်သွားလို့ပဲအခုတခင်မတို့ရဲ့အနောက်ချောင်းကမိစ္ဆာကလည်းဒီနည်းအတိုင်းပဲဒါပေမဲ့စဉ်းစားစရာကမိစ္ဆာမိုးဆိုးတွေလက်ကဒင်းဘလို့လွတ်လာခဲ့တာလေဆိုတာပဲမိစ္ဆာကအဖမ်းခံထားရတာကိုလွတ်လာခဲ့တယ်ဆိုတော့ရှားမေတို့ဘက်ကဘလို့စီမံရမှာလဲတခင်မရုံနဲ့မရှိတဲ့မိစ္ဆာမအိုရုံနဲ့မရှိပဲတိုက်ခိုက်ရမှာပေါ့သမီးရယ်ဘလို့ဟုတ်တယ်ရှားလေးတခင်မတို့အတွက်မိစ္ဆာမိုးဆိုးတွေနဲ့ဆက်သွယ်ရမယ့်ချိန်ထိစောင့်နေလို့တော့မဖြစ်နိုင်ဘူးအဲ့တော့တခင်မတို့မိစ္ဆာကိုရှင်းရမှာပဲဘလို့ရှင်းရမှာလဲတခင်မရုံနဲ့မရှိတဲ့မိစ္ဆာကိုရုံနဲ့မရှိပဲတိုက်ခိုက်ရမှာပေါ့ကွယ်ဥပမာတခင်မရဲ့စိတ်ဝိညာဉ်နဲ့မိစ္ဆာကိုတွားတိုက်ခတ်ရမှာပေါ့ရှားမေထိတ်လန့်သွားတယ်တခြားနေလမ်းမရှိတော့ဘူးလားတခင်မရှားမေကိုနေလမ်းကိုခွင့်မပြုပေးနိုင်ဘူးရှားလေးစိုးရိမ်နေအောင်တခင်မသိတယ်ဒါပေမဲ့ဒီနေလမ်းပဲရှိမယ်ရှားလေးတခင်မရဲ့ဖြေကြောင်ရှားမေဘာစကားမှဆက်မပြောနိုင်မယ်တခင်မရဲ့မျက်နှာကငြိမ့်ချနေမိတယ်တခင်မတော့သူ့လုံဆောင်ရမယ့်ကိစ္စအတွက်စိတ်ကိုတိတ်ချဆုံးဖြတ်ထားတယ်အများအတွက်ခက်ခဲနေချိန်မို့ကောင်းဆောင်ကားပိသားစွာရက်တည်ပြီးနိုင်ရန်သာသူကြိုးစားမှဖြစ်တော့မယ်။ကောင်းဆောင်ကောင်းဆိုတာတယောက်တည်းကောင်းစားဖို့ထက်အများကောင်းစားဖို့ကိုပဲလွတ်ဆောင်ပြရမယ်သမီး။မ
dhamma gongsang bitara. Mekin pietu dozo yi bioke buda sakaku ta, takema nari jani mi bari. Shali, shi, takema ga shami go anna koyu laite. Shami takema tiny de sabwe nima wintai laite. A sobai tinga takema a, shami kemp yama yeti nikirao, takema di gabio yakulu kolai ten piete. Mimili, joli dami. Mimili was sogrega yeti nia bamia piomanule. Mimili and migo shami people kakeni de. Duma say to shit the mea pioguin yanke ye. Duma mimili los on yam ejam yago dasi lightene. Tabi me mimili a sego shami dee. Duma dasi jenga baluma yatema mobile. Mimili, misani yes I yai shami balu kuni piamale. Shali kuni lumiao shali ye. Paluleso taka mimili kura yes I yam yamole. Eh? Taso in shami pama makuni piao bo, hola mimili. Shami wane the lo muyane piolite. Amanda to Masai Temale, one elu nigere. Tao tire mimiliga to Mao chica. Shali kuni nan at kuro shire. Pamiali mimili pioli. Shali tita kuni pimawa. Mimili sakatan shami pio dabi. Sakamia win titchen chen pito yare. Mimili ali to Mao chica. Mimili. Titica misa kuyen sanyaye. Mati jarari shi at the mille. She? Mimili sakatan shami tailand dore. Mati jarari sura. Shami do the luma piace with Shami suit down in Ardenga. Mimili pure a shami namely, Mimili. Duma pure Mimilia. The me, Shali. She, Mimili. Mimili pure me yaru, the Charlie Natambino. Tee down a good tea jam of your tea game. Mimili Shali siga, gadi lay down in the day. Gadi? How dare Shali? The me siga, Mimili pure me, down in you, like her mammy. Mimili's the cow, Natam mammy, so a gadi leave. Erali. Mimili ga tu mamya na gu chika pyo nai li ro. Shami atwi miya zwa pye. Mimili gu bian le biro sai zi ni mi re. Mimili ha tu ma pyo me saka gu miyo linti ji sao miyo ni rao tu ma di re. Dajang tu ma song pya lai da ka. Pyo ba mimili. Mimili pyo ra Shali na thang ma me. Aku chay ma mo bu. Shali ngin ye gire ka. Mimili saka gu na thang ge ra ba. Shali aku le na thang dro nao le na thang ma ba. Shami saka jau mimili pyo ndo a re. Mimili at Pyong are shaming him or mire. A day you a yabby me. Mimili at Tomo Murica. A nyati janshilo needed a child. Shaming in him in pity. The meal mimili pyomaka. A jay mimili pyobure. Mimili at Midazo. Eri Midazo take a. Mimili at the mille kennon now. Mimili machi at jay to you and yuago la kinds of jenny. Eh? Shaming and odore. Ma and oban at the mille. Dilu pyo ara mimili ma jang shi baare. E jang ha. Mimili misa ne shen bia ni rong tason taku pya twa ma. Mimili tamili u di yao shali ka kopi ba. Balu. Mimili pyo rao sha naam le u. Tami nao jayin ti ma ba. Tami ya pepe u saan ba u. Mimili pyo tha pepe. Nao jayin tami ti la ba le me. Tami ti la le chen jayin na mimili sakao na thang bi ba no. Mimili pyo rao re gu sha me naam le u. Mimili uta naam le chen miya ni shami ngi mo ni mire. Tuma no si ma mi jene si miya gu yetan ta le shama rori. Mimili ka tu yet mi yin gu shwa gu kokai na so ro sakhan du dwa la. U sakhan du pye pye pa pye pye. Mimili u pa an ye mam pye si jemu. Nga pa lu yam le, nga pa lu pi naim le. Shami a dwi ri pya miya ni kere. Mi sa ni yin sai me niya ma. Take ma yuwa shi lu kong a e ne ma ni zire. Asao miya ma lwe bibadu ma in bia matwa sebo a mei tok ta kere. Tu ni niya takao ma ro take ma ha. Shami ne tuye asao miya ne atu. Shwa nao pa shi kita ka si ko twa la ke chaare. Kita ka si yao la che ma ro. Ke ni ke cha ro. Ma ta nari ma mei cha ne no. Padu ma pa chong chong ne ma. Shwa siyo piya ngo twa ma la yao. Twa la lu shi yin shwa ka lu re dwe. Pite nai ne sura ko ma mei cha ne. Hoke ba take ma. Asao miya ka take ma a mei go na ken chaare. Shami ka le kao nye lai shawari. Kei taka pwen, bie miya miya piya pi cha no. Take ma mei ne kei sao miya ha. Taka gu ali miya pwen pi cha re. Take ma ka le chong si gu tiyu yu tato wa ro re. Take ma apien yao li ro kei taka gu piya pi cha re. Shami ne sao miya ha. Kei taka dwe ma ni vi take ma gu lanchi ni cha re. Along se te ma ro bube mu miya si cha re. Take ma chong san ni si ni ta bang bo ma. Tamilin kui tang ka tang cha lai pa re. Chang pa chan si gu miyana mu ta re. Tu zin chang na shi jiri kaya ta ta re. Nya ta kang yin pya bi me le.
刚给妈倒把你的那一粒羊角，把温泉和鲜嫩软面的压的，他给妈等不能回避闹，让那排骨拉面的是亚西哥三蛋茶碗里，他给妈也面弄那个美脸边，瞧那妈热热个眼馋的大个，他咋的咋不比边站拉个的，他给妈那边他妈，早晨睡就来睡茶的，他给妈搞拉面是那个三蛋那边弄嘛，熟人员也不为难。熟人员过给店员比价吗？阿毛在店边连在飘微步上买价吗？真的看少都也得过比吧没？没啥过钱忙不算一面比的那价吗？阿的路标比孬，他看买一两面过便宜点来比，两那排过都也那不包过，他连点他来着。二单几个长沙买单来的单没？出面么干来也领养家，你也来也得过十万嘞？出呀个，没养会单面好。朝内马托波拉见皮的，因为这面朝上马的身子啥的啥，他看马过弯弯是白路塔的，啥没有面的样的。他看马过没养会单几个是白路塔拉脚，他看马过哈，因为面家的啥的啥表松了多的。他看马，他看马，他看马哩，谁过推马他看马哩耶？别家人，妹妹哩，妹妹哩，啥没给的刚会没就啥的样脚，阿少那个。小美国大西尼家巴罗里小美的给妈转西部班罗罗西面门人们在南美阿桑面国熊跟配上你的兔子妈咪的给妈国碰了你的没养会面家妈阿飘摇那西洋林里家没养会面国跑快车到巴罗里第六周天皮包拉的面馆长熊人生跟皮尼家的小美罗家将安算的纪念米巴罗里没养会面表达的钱要你吗妹妹哩，大姐妈，啥米肉给的家伙，里面别混杂玩意，给的家伙别哩嘛，长白果别乱要多加钱嘛咯，嘿，妹妹，妹妹哩，妹妹哩，大姐妈哈，咱们两个谈一谈哩，大姐妈哈，啥米肉老公老妹妹们都拿给我，第六天呢叫啥米米包果亏了个多少嘞，米包果亏了多少哩啥米肉，那上你要搞玩玩个听他别讲哩。小妹妹是美丽的人在你的都也没没留几个我追你给的。都把你都上面烧这个来玩的路你下班的都是妈妈的给妈是个烧是靠大家的。咦佩佩小妹妹你要拿都干了小妹妹怕给我塞妈妈的。的妹妹她的给妈问你看那个你看那送过多少吧佩佩都是妈妈的事的也没问你了。怕给你看看都妈妈没有你这个别的。怕给表的路都妈妹妹里也问人家看那个妈给他看那送花多钱撇巴里下面面一面都陪来着面一面陪陪闹连你也妈查个妹妹里是有多个多巴里妹妹里也面哪里下面哪里个来车嘛咯都妈哪妹妹里也带手头的离过看啥没来着他叫下面问他多的妹妹里有地下妈家吧没提开始呢咯下面问他阿姨呢少女表来着阿桑尼个嘞，都妈个表演表演，高尼个得看妈个马起靠上端嘞。下面阿来阿桑面，老爸妈来不便利呀。他们尼个用佩佩表姐些嘞，下面怕给阿大西来办嘞。下面怕给阿大西木匠们没留靠上端家嘞。阿桑面个可能冷静些，长白个边上拉个巴罗嘞。下面也怕给阿没啥么事着路，便利机灵个，是给阿大西子尼的，长里个眉毛尼比。小美怕给你妈其中也来的。她给妈妈陪陪我单位的苦逼给的她妹。她妹给我妹妹里表给娃的她叫英国的地下没地下的有陪陪。嗯她妹妹里啊都她妹里有丢垃圾钱的人。她妈来都变来一大回呀妈的。不如后天她妹。她妹妹里啊没啥过那年也阿姑路骗了毛都就天地年里。阿姑都骗你啊哥没啥也再看来木匠没。他哥对也行，对也对呢嘛，切片来嘛。咦，对应也对，好得的没。他讲对也对应撇得的没撇多，今年阿哥们养羊靠养马喂嘞，撇把么拉陪陪。妹妹里也的没有，今年阿不如养羊靠马嘞。提得么不呢的没，陪陪我得给马家开些给阿家，陪陪家六个班呢，提把哥哥路尼亚嘞都没路呗，阿几家的没呗，的没有阿哥家少少养没。他没有地家少少嘛也没，他看妈嘞，他没有地有地家少少不不有表看开嘞，谁家吧陪陪，他没他看妈妈给的喽，地有人有地家少少陪妈吧，一万块，
တကယ်မှလည်းသမီးကိုယုံကြည်ပါတယ်။ဖခင်ရဲ့စကားကိုရှာမင်းနားထောင်နေရင်သူမစိတ်အတွင်းမှာတော့မေမေလေးရှာလေးမေမေလေးကိုရအောင်ပြန်ခေါ်မယ်စိတ်ချပါ။ရှာမင်း။အော်လွန်းဘယ်စီသွားမလို့လဲ။ရှာမင်းတယောက်တည်းချန်နေရှေခုံနှမ်းမှာထိုင်နေစဉ်လွန်းကနောက်ပါးစီမှာခေါ်လိုက်ခြင်းဖြစ်တယ်။ရှာမင်းစီကပြန်လဲအမင်းစကားကြောင့်လွန်းအကြီးစီသွားမလို့ရှာမင်းလိုက်ခဲ့အောင်မလား။ဟင်းရှာမင်းမလိုက်တော့ပါဘူး။ရှာမင်းလှုပ်ရှားလေးရှိလို့အော်ဒါနဲ့လုံးရောတယောက်တည်းသွားလို့ရရဲ့လားအဖော်လိုရင်တော့ရှာမင်းလိုက်ခင်မယ်လေနေပါစေမလိုက်ပါနဲ့ရှာမင်းရဲ့လုံးဒီရွာမှာနေသားကြနေပါပြီဟုတ်ပါပြီခူးဆိုင်သွားလာအောင်သွားပြီနော်လုံးတယောက်ရှာမင်းကိုနှုတ်ဆက်ကပြင်ကိုထွက်လာခဲ့တယ်ရှာမင်းကလုံးရဲ့ကြောပြင်ကိုငေးမောနေမိခဲ့တယ်လမ်းကျိုးလေးကိုကြွေသွားမှလုံးကသူမရဲ့အမြင်အာရုံမှကွဲပြောက်သွားခဲ့တယ်လုံးရေမနေ့ပြန်ဆိုရင်တခင်မပြန်လာဖို့ချိန်ကြပြီတို့တွေစီစဉ်ထားတာတွေရှေ့ဆက်လုံးမှရတော့မယ်။သူမတယောက်တည်းစိတ်မကောင်းစွာပြောနေမိခြင်းဖြစ်ပါတယ်။အကြီးအကြီးရေအကြီးမရှိဘူးလား။ဟေးအော်လုံးလေလာဝင်ခဲ့လေ။အကြီးကစေးပေါ်ခံနေရောက်နေရကွယ်။လာလာဝင်ခဲ့သမီး။ဟုတ်ကဲ့လုံးဝင်ခဲ့မယ်အကြီး။လုံးအကြီးဘန်းမိုးရဲ့စေးချိုခန်းကိုဝင်လိုက်တယ်။အကြီးစေးချိုခန်းကစေးမြင့်များစေးချိုအိုးများစေးမြင့်များဖြတ်တောက်တဲ့ဓားများဖြင့်ရှုပ်ပွားလုံးနေတယ်။အကြီးအလုံများနေလား။အေးလုံးလေးရေရွာတွေကလူကြီးတွေအတွက်အားစီလေးဖော်နေတာအားအကြောင်းအခန်းကရှုပ်ပွားနေရလေ။ဩဒါဆိုရင်သမီးဝိုင်းကူလုပ်ပေးမှာပေါ့အကြီးရဲ့စိတ်မြစ်တွေပိုင်းရမှာလားအကြီး။လုံးပြောင်းပြည့်စိတ်မြစ်များကိုခြင်တွေကဓာဖြည့်ဖြတ်တာဖို့ပြင်ပါရီ။ဟဲမလုပ်ပါနဲ့လုံးလေးရဲ့ဒါအကြီးလောက်ကင်နေကြရပါ။အကြီးရဲ့လုံးကိုကူညီခွင့်ပေးပါနော်။လုံးကိုဒါလေးတောင်အကြီးကကူညီခွင့်မပေးတာ။ဘာလဲ။အကြီးကလုံးကိုရှုပ်တယ်ထင်လို့လား။အမလေးလုံးလေးရဲ့လုံးလေးပြင်မဲမှာစိုးရင်လိုပါကွယ်ကဲကုညီပါတော့ကုညီပါဟုတ်ပြီလားအကြီးကလည်းဒီလိုမှပေါ့လုံးစည်းတွေကုဖြတ်ပေးမယ်အေးဓာတော့တတိဓာကင်တော့လုံးလေးဟုတ်ကဲ့ပါအကြီးရဲ့ဒေါ်ပံမို့သူ့ကိုကုညီပေးနေတဲ့လုံးကိုကြည့်ရင်းနဲ့ပြုံးမိလိုက်ပါတယ်လုံးကလည်းစေးမြင့်များကိုကုညီဖြတ်တော့ပြီးရင်အကြီးမိမိနဲ့အကြီးကဒီလိုစည်းတွေပေါ်တာတူကြရဲ့နော်တကယ်မလားတကယ်မကအကြီးတို့ထက်ထက်မြတ်သူလေအကြီးကရွာသူရွာသားတွေအတွက်စေးပေါ်ပေးတဲ့သူတကယ်မကမကောင်းတဲ့တက်ရောက်မှုတွေကိုကုသပေးနိုင်တဲ့သူလေ။အော်အကြီးဒါနဲ့လေ။လုံးမမေ့ကိုကုသဖို့နေလည်းမရှိဘူးလားယင်။တကယ်မကိုကုသဖို့နေလည်းတော့အရှိမသိပါဘူးသမီးရဲ့။တေချာဓာတ်ကတော့တကယ်မလေးရှာမိမှနေလည်းရှိမယ်ထင်တယ်။ဟိုဟိုလေ။လုံးအကြီးကိုမေးဖို့တွန်းဆောင်နေမိတယ်။ပြောလေလုံးလေးရဲ့။ဘာများပြောမလို့လဲအကြီးကို။ဒီလိုပါသမီးသိထားတကူရှိတယ်။မေမေပြန်ကောင်းလာဖို့သွေးရင်းရဲ့သွေးလိုတယ်ဆိုတာအဲ့ဒါဘယ်လိုမျိုးလဲယင်အကြီး။ဟေးအကြီးကလုံးစကားကြောင့်အံ့ဩသွားတယ်။သွေးရင်ရဲ့သွေးဟုတ်လားလုံးလေး။တမီးကဘယ်ဟာတီးရလဲ။ဟိုတမီးမမီရဲ့အဖြစ်ပြက်တွေကိုစာအုပ်ကနေတိတ်ခွင့်ရခဲ့တာ။တမီးကိုဒီကိုခေါ်ရတဲ့အကြောင်းရင်းတွေကိုလည်းတိတ်ပြီးပါပြီ။ဒီအကြောင်းတွေအကြီးလည်းမသိဘူးလုံးလေး။ရွာကလူတွေရောပဲ။ဒါဆိုရင်ဒီကိစ္စတွေကိုတခင်မလေးသိနေလိမ့်မယ်။ခတ်ပါရောလား။သွေးရင်ရဲ့သွေးဆိုရင်တခင်မပြန်လာဖို့တမီးကိုစတိကြမှာပဲ။ရှင်။အကြီးကထိတ်ထိတ်ပြပြပြောနေတယ်။အရှိစကားကြောင့်သူမလည်းထိတ်လန့်သွားတယ်။မဖြစ်ပါဘူးလုံးလေးရဲ့။ဒီမှာမနေပါနဲ့တော့။အရှိသမီးကိုပြန်ပို့ပေးမယ်။ဒီမှာနေတာသမီးအတွက်အသက်အန္တရာယ်ရှိနိုင်တယ်ကွယ်။အရှိစကားကသူမပြန်လည်းမတုတ်ပြန်နိုင်တော့ဘူး။အမျိုးအမည်မသိတဲ့စိုးနှင်းမှုနဲ့သူမမျက်နှာထက်မှမျက်ရည်များစီးကျနေခဲ့တယ်။မေမေကငါ့ကိုတွေ့ကြလို့မဟုတ်ဘူးပဲ။ငါ့ကိုအသုံးချကြလို့။ရှာရှာမေကရောငါ့ကိုသူတက်ချင်နေရပဲ။လုံးရဲ့စိတ်အတွင်းစကလုံးတွေပေါ်ထွက်နေခဲ့တယ်။ငိုကြွေးနေရှာတဲ့လွန်ကိုအရှိကစိတ်မကောင်းစွာကြည့်နေခဲ့တယ်။ဒီလိုငိုကြွေးနေတဲ့လွန်စီကိုတိုးကပ်သွားလိုက်ပြီးနောက်အရှိကသူ့ရဲ့ရင်ခွင်ထဲမှာလွန်ကိုပွေဖက်နှစ်သိမ့်ပေးလိုက်တယ်။ဖေဖေ။အော်၊တမီးရောက်လာပြီပဲ။ရှာမေသူမငယ်စဉ်ကနေထိုင်ခဲ့တဲ့အိမ်လေးစီကိုရောက်လာခဲ့တယ်။အိမ်လေးမှာတော့ဖခင်တယောက်ထဲသာနေထိုင်သူရှိပါတယ်။သူမမိခင်မရှိတော့သလိုသူမရဲ့အတော်ကလည်းအပြစ်ပေးခံနေရကိုတွားရောက်နေထိုင်နေရတယ်။ဟုတ်ကလေးမလေးရောခေါ်မလာခဲ့ဘူးလားဟုတ်သူအကြီးပံမှုအိမ်စီကိုသွားတယ်ဖေဖေပါမလာလဲကောင်းပါတယ်လေဒါနဲ့ဒီနေ့ဆိုရင်ရက်ပေါင်း600ပြည့်ပြီနော်ဒီရက်ကျော်လွန်ပြီနော်တခင်မကိုပြန်ခေါ်ဖို့အကောင်းဆုံးပဲသမီးဒါဆိုတခင်မကိုပြန်ခေါ်လို့ရပြီပေါ့ဒါပေါ့သမီးရဲ့အဲဒါနဲ့ဟုတ်ကလေးမကိုဖေဖေတို့ဘယ်လိုလုပ်ကြမလဲသူလက်ခံနိုင်မှာမလားသူလက်မခံလဲဒီကိစ္စဖြစ်အောင်လုပ်ရမှာပဲဖေဖေအစီအစဉ်သာတရားစဲထားလိုက်သမီးကိုယ်တိုင်စီစဉ်အောင်မြင်ဖို့ကူညီပေးမယ်ဖေဖေ။အေးလေ၊သမီးပြောတယ်လို့ပဲပေါ့။စိတ်ချ
ဖေဖေစီစဉ်ပြီးရင်တမီးကိုပြောပြမယ်။ဟုတ်ဖေဖေဒါဆိုရင်တမီးသွားလိုက်အောင်မယ်။ရှားမေဖခင်ဖြစ်သူဥဆိုင်ပါကိုနှုတ်ဆက်ပြီးထွက်ခွာဖို့ရန်ကြောခိုင်းလိုက်တယ်။ဒီလိုကြောခိုင်းထွက်ခွာဖို့ပြင်နေတဲ့တမီးဖြစ်သူကိုဥဆိုင်ပါကတမီးတော်ကိုရောသူ့ပြစ်ကနေလွတ်မပေးသေးဘူးလား။သူသာနောင်တရပြီးအဖြစ်ကိုကြည့်အောင်တောင်းပန်နိုင်ရင်သူ့အဖြစ်ကနေလွတ်ပေးမှာပါဖေဖေ။ဒီလိုဖြေပြီးရနဲ့အိမ်ထဲမှာရှားမေထွက်ခွာသွားတယ်။ဥဆိုင်ဘာကလည်းတမီးဖြစ်သူစကားကြောင့်ခေါင်းကိုတွင်တွင်ညှိရင်မာဒီရေနင့်တမီးပြက်သားချက်ကတော့နှစ်တိုင်းပါပဲလားမိုးချုံစားပြုတ်နေပြီယခုချိန်ထိအကြီးပံမှုအိမ်စီကိုသွားရင်လွန်းတယောက်ပြန်ရောက်မလာသေးလို့ရှားမေမျှော်နေမိတယ်အကြီးအိမ်မများညာအိမ်မလို့လားအကြီးအိမ်မအိမ်မဆိုရင်ငါ့ကိုချိုးချောင်းပြောပြရမှာပေါ့မဖြစ်ပါဘူးအကြီးအိမ်ကိုလိုက်သွားအောင်ပါရှားမေအကြီးအိမ်စီကိုထွက်လာခဲ့တယ်သူမစိတ်အတွင်းမှာအလူမကြားမှုတွေကလည်းရှိနေသေးတယ်။လုံးလုံးကတော့တခုခုပဲ။ရှောက်လိုက်ရင်လည်းအကြီးအိမ်စီကိုလှမ်းမြင်နေရတယ်။ခြေလမ်းကိုခက်တက်တက်လေးလှမ်းရင်အကြီးချောင်းဝိုင်းဝါမှာအရင်တွင်းကိုခဲခတ်လိုက်တော့တိတ်ဆိတ်လို့နေတယ်။အကြီးရေအကြီးလုံးဘသူမှမရှိကြအောင်လား။လူကြီးဘယောက်နဲ့ကြာလဲမရှိကြအောင်လား။တခင်မလေး။သူမအော်ခေါ်နေစဉ်သူမအနီးကိုရွာသူတယောက်ရောက်လာခဲ့ပါတယ်။သူမကိုတခင်မလေးခေါ်လိုက်လေတော့ရွာသူကိုရှာမိကြည့်လိုက်တယ်။ရှာမင်ကြည့်လိုက်တော့အဲ့ဒီနဲ့အကြီးပံမိုးတို့နေ့လယ်ကအိမ်ကထူထွက်သွားကြတာကိုကျမမြင်လိုက်တယ်။အခုချိန်ထိသူတို့ပြန်မရောက်လာကြသေးဘူးတခင်မလေး။ဘလို့အပြင်ဘယ်ဟုတ်သွားဟာလဲ။အဲ့ဒါတော့ကျမမသိဘူး။တခင်မလေးရွာနောက်ဘက်လမ်းကိုဥတီသွားတယ်ဆိုတာပဲ။သတိထားမိလိုက်တာ။ဟုတ်ပြီ။တခုခုထူရင်ကျမကိုလာပြောပါအောင်။ဟုတ်ကဲ့။စိတ်ကြပါတခင်မလေးကျမလာပြောပါမယ်။ရှာမင်ရွာသူကိုမှချပြီးနောက်ရွာနောက်ဘက်ကိုထွက်လာခဲ့လိုက်တယ်။သူမလျှောက်လာရင်ရွာနောက်ဘက်ရှိကျေးတကားစီကိုရောက်ရှိလာခဲ့တယ်။တခင်မလေးဒီကိုအကြီးပံမုံနဲ့အိတ်တင်လာသေးလား။ပြာမလာပါဘူးတခင်မလေး။အေးဒါဆိုအဆောက်နဲ့ဆိုပြီးရွာထဲကိုလိုက်ရှာကြစမ်း။အကြီးနဲ့အိတ်တွေပြောင်းနေတယ်။အခုချက်ချင်းရှာကြ။အမိန်တိုင်းမှာတခင်မလေး။ရှာမေရွာသူကိုမှကြားပြီးနောက်ရွာနောက်ဘက်ကိုထွက်လာခဲ့လိုက်တယ်။သူမလျှောက်လာရင်ရွာနောက်ဘက်ရှိကျေးတကားစီကိုရောက်ရှိလာခဲ့ပါရဲ့။တခင်မလေးဒီကိုအကြီးပံမုံနဲ့အိတ်တင်လာသေးလား။ပြာမလာပါဘူးတခင်မလေးအေးဒါဆိုအဆောက်နေဆိုပြီးရွာထဲကိုလိုက်ရှာကြစမ်းအကြီးနဲ့ဧည့်သည်ပြောင်းနေကြတယ်အခုချက်ချင်းရှာကြအမိန်တိုင်းမှာတခင်မလေးအဆောက်နေဆိုပြီးတော့အကြီးဖန်မိုးနဲ့လွန်းကိုရှာဖွေစေတယ်ရှာမင်းစိတ်အတွင်းအလိုမကြားမှုတွေကတစားတစားပိုးပြီးတော့များပြားလာခဲ့တယ်လွန်းဘာလို့လဲဘယ်ကိုရောက်နေကြလဲဟာထိုနေ့ညကမိတော်များကိုစီဖြစ်လူပြောက်ရှာဖို့တော့ဖွင့်ကြရတယ်ရှာမင်းကိုယ်တိုင်ရွာတွင်အဆောက်များနဲ့အတူလိုက်လံရှာဖွေနေတယ်တခင်မလေးအချိန်နေပါထူးလေ။ဟိုရွာရှိဘက်ကိန်းနားမှာအကြီးပံမုံနဲ့ဧည့်သည်ကိုတွေ့ထားပြီတခင်မလေး။ရှားမေဝမ်းသာမိတယ်။ရွာရှိဘက်ကိန်းတကားစီကိုရှားမေရောက်ရှိချိန်မှာလုံးဝအကြီးပံမုံရဲ့ကိုယ်ကိုွယ်ပြီးတော့ရှားမေကိုပုံနေခဲ့တယ်။အကြီးတို့ဘယ်ဟိုသွားကြလဲ။သူမမင်းကိုအကြီးကမဖြေဘူး။အကြီးမျက်နှာကသူမကိုမလိုလားတလို့ရှိနေတယ်။အကြီးကမဖြေတော့ရှားမေလွန်ဘက်ကိုသွားလေရ။လုံးကသူမကိုမလိုလားစွာပုံကွယ်နေပြန်တယ်။ထိုးချင်းနေကြောင့်ရှားမင်းနားမလဲစွာဘာဖြစ်နေကြရလဲကျမဘာအမှလုံးမိလို့လဲဒါလောက်မလိုလားဖြစ်နေကြရလဲရှားမင်းစိတ်ပြက်စွာအော်မင်းလိုက်လေတော့အကြီးပံမို့ကတခင်မလေးအကြံကိုအကြီးတို့မသိဘူးထင်လားတခင်မလေးတခင်မဟုတ်ကဲ့ဘူးဒီလုံးလေးအသက်ကိုစည်းဒီမယ်ဆိုတာမလုပ်သင့်တဲ့ကိစ္စပဲဘာပြောတယ်အကြီးပြောတာမှန်တယ်ရှားမင်းငါကုန်တိလိုက်ပြီနေငါ့ဘော်ကောင်းခဲ့တာဒီကိစ္စအောင်မြင်မှုအတွက်မလားဘာရီပြောနေရလဲတခုမှမဟုတ်ဘူးမဟုတ်ဘူးဆိုတာဘလို့ယုံကြည်ရမလဲတခင်မလေးတခင်မရဲ့ဝိညာဉ်ပြန်ဝင်လာဖို့တခင်မလေးတို့ဘလို့အစီအစဉ်ဆွဲထားကြရလဲအကြီးပံမုံအမေကြောင့်ရှားမေဖြေဖို့ရန်တွန့်ဆုတ်သွားတယ်ထိုရောက်တဲ့အကြီးကတခင်မလေးတို့အစီအစဉ်ကိုမပြောနိုင်တော့မလားတခင်မလေးလုံးလေးအပေါ်ရက်ဆက်လုံးနေလို့မထင်မိဘူးလားတခင်မလေးအကြီးတန်ကတုံ့ပြန်နေပါတယ်ဒီလိုသူတို့ပြောနေတာကိုဘေးမှာရှိတဲ့အဆောင်များထဲမှာတယောက်ကတခင်မလေးသေချာစဉ်းစားပါဦးကျွန်တော်မျိုးတို့ရွာကလူတွေနဲ့ဒီလိုစတဲ့မှုတွေနဲ့မသက်ဆိုင်ပါဘူးတခင်မလေးဒီအယူအဆတွေဒီလူတယောက်ကိုစတဲ့မှရလာမယ့်အရာတွေကိုကျွန်တော်မျိုးတို့မလိုလားပါဘူးတခင်မလေးမတက်နိုင်ဘူးတခင်မကိုပြန်ရဖို့ဒီနည်းလမ်းမဲ့ငါရွေးရမယ်ကျွန်တော်မျိုးတို့ခွန့်လွတ်ပါတခင်မလေးအဆောင်များကရှားမေကိုလှမ်းများကိုစီနဲ့ဝိုင်းရံထားတယ်သူတို့ကလွန်းတဲ့အကြီးပံမှုကောက်ွယ်ပြီးရန်အတွက်အသင့်ပြင်ထားကြပါတယ်ပြောင်းလဲသွားတဲ့ခြေအနေကြောင့်ရှားမေအားလုံးကိုစိုက်ကြည့်ရင်အော်ဟစ်ရေမောခဲ့တယ်။ရှားမေအဆက်မပြတ်ရေမောဟားတိုက်နေခြင်းကြောင့်အဆောင်များနဲ့ရေးပံမှုတို့နားမလည်နိုင်ကြဘူး။အားလုံးလမ်းတွေချကြစမ်း။
ဥဆိုင်မှာရောက်ရှိလာတယ်။တကယ်မဟုတ်ကဲ့တဲ့မို့ဒီကလေးမရဲ့သူ့အနေငယ်ပဲလိုတာပါ။သူ့ကိုတတ်ပြီးစတိမဲ့အထိမဟုတ်ပါဘူး။နားလည်မှုလွဲနေကြတာပါ။ရှင်ဟာရှားမေကအားလုံးကိုကြောက်ခိုင်းထွက်သွားတော့တယ်။လုံးနဲ့အဆောင်များကတော့ဥဆိုင်ပါပြောကြမှုကြောင့်သူတို့တူတူကအခြေမြင်လွဲနေတာကိုသိလိုက်ကြပါတယ်။ကျမတို့တော့တကယ်မလေးကိုနားလည်မှုလွဲပြီးစကားတွေလုံးကုန်ပြီးဥဆိုင်ပါရင်အရေးပါမို့ကဥဆိုင်ပါကိုပြောလိုက်တော့ဥဆိုင်ပါကခေါင်းတညင်ညင်နဲ့နားလည်မှုလွဲနိုင်တာပဲလေဒီကိစ္စတွေကရှုပ်ထွေးပါတယ်ဒေါ်ပန်မို့ရင်အရင်နဲ့ဥဆိုင်ပါပြောနေကြတာတွေကိုလွန်နားထောင်နေမိတယ်။သူမအထင်မြင်လွဲမှားသွားခြင်းဖြစ်ပါတယ်။အမှန်တကယ်ဆိုသူမရှားမေကိုတိတ်ချမေးတဲ့နဲ့ယခုတော့ရှားမေသူမအပေါ်စိတ်ညဉ့်ညင်သွားတော့မယ်။သူမရဲ့အမှားအတွက်ရှားမေကိုတောင်းပန်ရမယ်။ရှားမေလွန်ရှားမေကိုခေါ်လိုက်ပေမယ့်ရှားမေကသူမကိုလှည့်မကြည့်ခဲ့ဘူး။ရှားမေလွန်ခေါ်နေရလေ။ပါလေလုံးဘာပြောစရာရှိလို့လဲရှားမေကမင်းလီတော့လွန်ပြောရခက်သွားတယ်။သူမပြောရခက်သွားပြီမေရှားမေကသူမဘက်စီကိုမျက်နှာလှည့်ပင်မကြည့်တာကြောင့်အနည်းငယ်စိတ်သက်သာရသေးတယ်။လွန်ကိုယ်တိုင်ကပဲရှားမေရဲ့မျက်နှာကြည့်ဖို့ရမရေသေးတာကြောင့်လည်းဖြစ်ပါတယ်။ရှားမေကိုလွန်တောင်းပန်ပါတယ်။လွန်မှားသွားပါတယ်ရှားမေ။တကယ်ဆိုလေဒီလိုအထင်လွဲရတာကမဖြစ်သင့်တဲ့ကိစ္စကြီးပါ။သူမကရှားမေကိုညှို့ငင်စွာပြောလိုက်မိတယ်။အချိန်တော်ကြာတဲ့အထိရှားမေထံမှာတုတ်ပြန်တမကြခဲ့ရအောင်။သူမကရှားမေထံမှာခွန့်လွှတ်ခြင်းကိုမရနိုင်တော့ဘူးလို့ထင်မိကနောက်ကိုရှားမေကိုကြောပြီးလှည့်ထွက်ဖို့ပြင်လိုက်လေရ။လွန်းဟင်ရှားမေခေါ်လိုက်တာကိုသူမရှင်းလို့ထူးမြေပြင်မိမဲ့အန်အောဝန်တာစွာနဲ့ရင်လွတ်တာထွက်သွားခဲ့တယ်။လွန်းမင်းနဲ့ငါကသွေးမဆက်ပေမဲ့ညီမတွေပါ။ငါခွန့်လွှတ်တယ်။တခုပဲငါလိုချင်တာတခုလေးပဲတောင်းဆိုပြရစေလွန်း။ရှားမေကသူမရှိရဘက်ကိုလှည့်ပြီးပြောနေခဲ့တယ်။ရှားမေရဲ့မျက်နှာကတည်တင်းလွန်းနေတယ်။သူပြောမဲ့စကားတွေကသူ့အတွက်အရေးကြီးတဲ့ကိစ္စတစ်ခုဖြစ်လို့ဒီလိုအသွင်ပေါက်နေခြင်းလားဆိုတာရှားမေသာသိလိမ့်မယ်။ပြောလေရှားမေ။ရှားမေတောင်းဆိုချင်တာကဘယ်လိုမျိုးကိုလဲ။သူမရှားမေကိုပြောခွင့်ပြုလိုက်ရာရှားမေကခေါင်းကိုအဆက်မပြတ်ခဏကြာများငြိမ့်နေတယ်။ပြီးမှငါတခင်မကိုမိခင်အရင်တယောက်လိုပဲချက်တယ်။မင်းလည်းတခင်မကိုချက်လိုက်မယ်လို့ငါထင်တယ်လို့ချစ်တာပေါ့ရှားမေကျမမိခင်တယောက်ပဲဟုတ်ပြီဒါဆိုရင်ငါပြောမယ်လွန်တခင်မပြန်ရှင်တန်မှုငါတို့တွေရက်ပေါင်း600ကျော်ထိစောင့်ခဲ့ကြရတယ်အခုရက်ပေါင်း600ကျော်ခဲ့ပြီအမှန်တကယ်သွေးရင်မဟုတ်တဲ့သွေးကိုလိုအပ်ရင်ငါဘက်ကချက်ချင်းပဲငါသွေးကိုဖောက်ထုတ်ပြီးတော့တခင်မအတွက်ပေးရလိုက်မှာပါအခုကျတော့သွေးရင်ရဲ့သွေးနဲ့မှပြန်ရှင်တန်ပါတယ်လေဒါဆိုရင်ရှားမေပြောချင်တာကလွန်ဘက်ကလွန်မေအတွက်သွေးလေးတောင်မပေးရဘူးလို့ပြောချင်တာလားသူပြောတဲ့အထဲမှာအဲ့ဒီစကားပါလားလို့မင်းသားစိတ်ရှိခဲ့မယ်ဆိုရင်မနှက်ပြန်မိုးတောက်တဲ့ချိန်ရောက်ရင်စိုင်းရင်ကိုလာခဲ့ပါမနှက်ပြန်မင်းလာခဲ့လို့ရှိရင်တခင်မအတွက်စီစဉ်စရာရှိတာတွေကိုဒုတွေစားလုံးကြရမယ်ဆိုတာတော့သိထားပြီရှားမေကသူမကိုပြောစရာများပြောပြီးရနောက်မှာတော့ကြောပိကလှည့်ထွက်သွားတယ်သူမဖြေကိုရှားမေမမေးခဲ့ပါဘူးလုံးကိုယ်တိုင်လည်းမနှက်ပြန်ကိုတွားရောက်နိုင်မလားဆိုတာမရေရာသေးပါဘူးဖေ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 ဟေးသမဲစားကြတော့မှလားသားညီမလေးကိုကြည့်မိနေခေါ်ခိုင်းလိုက်အောင်လေဖေဖေလာခဲ့မယ်သားဖေဖေလာခဲ့မယ်ဖေဖေရဲ့စိတ်ထိမအောင်ညီမလေးရမှသားတို့နာမှာမရှိတာဖေဖေကဟာလုံးလေးရှိတာပေါ့သားညီမလေးဒီကောင်မလေးတိတ်ကိုဆိုတာအခန်းအောင်းနေပြန်ပြီလားဘာလို့ကျင်းလို့လဲဖေဖေဝယ်ပေးမယ်လို့ပြောလိုက်သားမဖြစ်ဘူးကြည့်မေကြည့်မေကြည့်မေတမီးလေးလုံးကိုခေါ်ခဲ့စမ်းပါဗျာဦးမင်းဆက်နောင်ရဲ့မျက်ကွေးများညူမဲနေတယ်ဒီလိုဖြစ်ရတာကသမီးစိတ်နဲ့အစာအိမ်မမှန်ခြင်းများကြောင့်သာဖြစ်တယ်။ယခုလဲကတင်ထက်လဲနေတဲ့ဦးမင်းဆက်နံကိုတားဖြစ်သူကစေးတိုက်ဖို့ရနှိုးလိုက်လေတဲ့အခါကြောင်ကတန်းနဲ့ပြောဆိုနေခဲ့တယ်။တင်ရှားနောင်ရဲ့ဖခင်ရဲ့ချင်းနီကြီးကဘာစကားမှမဆိုနိုင်တော့ပဲကတင်ပေးရှိကျမ်းပြင်ပေါ်မှာထိုင်ချလိုက်ပါတော့တယ်။သူထိုင်ချလိုက်ခြင်းကဖခင်ရဲ့ချင်းနီကိုစိတ်ပြက်ခြင်းကြောင့်မဟုတ်ဘူး။တားကြီးဖြစ်တဲ့သူဟာဖခင်စိတ်ပြန်လဲကောင်းမွန်လာစေဖို့မစွမ်းဆောင်နိုင်တာကြောင့်ဝမ်းနည်းမိခြင်းဖြစ်တယ်။ကိုနောင်ဟင်မေမင်းမောခန်းတွင်းကိုဝင်လာတယ်။ကျမ်းပြင်ပေါ်မှာထိုင်နေတဲ့ထင်ရှားနောင်ရဲ့အနီးကိုရောက်လာချိန်မှာတော့ထင်ရှားနောင်ကိုလာပါကျမ်းပေါ်မထိုင်ပါနဲ့စိတ်ညစ်နေရလား။ဟုတ်တယ်မေကိုနောင်ဘာမှလုံမပေးနိုင်တဲ့အတွက်စိတ်မကောင်းဖြစ်နေရပါ။ကိုနောင်လုံးပြန်လာမှာပါ။သူပြန်လာရင်လေဒီကိစ္စတွေအားလုံးအေးချမ်းသွားမှာပါ။ညီမလေးပြန်လာပါမလားမေရဲ့။အခုဆိုရင်ညီမလေးတရားထွက်သွားတာတနည်းပြတော့မယ်။သူအစင်မပြေးလာမသိဘူးတင်ရှားနောင်မင်းမို့ကိုပြောနေမှပဲမျက်ရည်တချို့ကကြာစင်းလာခဲ့တယ်
ဒါပေမဲ့ထိုမျက်ရည်များကိုလက်နဲ့တုံ့ချလိုက်ပါတယ်သူပြန်လာမှာပါကိုနောင်ရဲ့ကိုနောင်ကသာလွန်ပြန်လာတဲ့ထေဦးလေးကိုတိကျခ ्यू ဆိုင်တာနော်ကိုနောင်ခ ्यू ဆိုင်ပါတယ်စိတ်ချပါဒါနဲ့လေမင်းမို့စိတ်တဲ့လွန်ပြန်လာတော့မယ်လို့ထင်နေမိတယ်အဲ့တော့လေမင်းမတို့လွန်ကိုမြို့ပြန်လာမှာတနေ့တစ်ခေါက်လာသွားဆောင်နေအောင်ကိုနောင်မိစိတ်တဲ့အဲ့ဒါလိုဖြစ်နေလေသွားတာပေါ့ဒါနဲ့ဖေဖေကိုရောခေါ်လို့ရမလားဖေဖေလည်းစိတ်ပြေအောင်လို့ပေါ့ခေါ်ခဲ့လေကိုနောင်ပို့အဆင်ပြေရပေါ့တင်ရှားနောင်နဲ့မင်းမတို့ဟာယခုဆိုရင်ချစ်သူများဖြစ်ကိုရောက်ရှိနေပြီမြမဖြစ်သူအတွက်ပူပန်စိတ်နဲ့မင်းမပေါ်မှာမှားယွင်းဆက်ဆံပြောဆိုမိတဲ့ကိစ္စများကြောင့်တင်ရှားနောင်မင်းမုံကိုတဖြည်းဖြည်းတန်ရုံစင်တွေ့လာခဲ့တယ်။မင်းမုံကလည်းထုံနီးတူစွာပဲညမထွက်ဖခင်ထွက်ပူပန်နေရတဲ့တင်ရှားနောင်ကိုဂရုဏာတက်မိရာမှာချက်ခင်လာခဲ့ခြင်းဖြစ်ပါတယ်။ရွာသူရွာသားတွေစုဝေးဖို့တတိပေးတဲ့အတန်ထွက်ပေါ်လာခဲ့တယ်။အချိန်ကတော့မိုးတောက်ချိန်။သမီးလွန်လေဘယ်နဲ့လုံမလဲ။တခင်မလေးခေါ်တဲ့စီသမီးသွားမလား။အရေးပါမှုကသူမကိုမင်းနေပြီ။သူမသွားရမလားမသွားဘူးလား။ယခုထိဝေခွဲမရဘူး။ဒါပေမဲ့သူမကအရေးပံမှုနေတူစွာမုံမတော့ခင်ကလေးကနိုးနေခဲ့တယ်။ယခုတိကောက်တန်ကြောင့်သူမစိတ်တွေပူပြီးလှုပ်ရှားနေမိတယ်။ဆန်ရှိမှရွာသူရွာသားတွေရောက်နေကြတယ်။အားလုံးကချက်ပြီးခေါ်တန်ကြောင့်အပြေးတစ်ပိုင်းရောက်လာခဲ့ကြခြင်းဖြစ်ပါတယ်။ရှားမေကဆိုင်တော်အတွင်းမှထွက်လာခဲ့တယ်။ရှားမေရဲ့နောက်မှာတော့ဖြစ်အဆောင်များထိုးဆောင်များကပဝါနေစားပြေပေါ့ထားတယ်။အရာတစ်ခုကိုသိမ်းဆောင်လာကြပါတော့တယ်။ဖြင်းချင်းစွာသိယူလာကြပြီးလူများနဲ့မဝေးတဲ့ကလတ်ထိုင်ကြီးတစ်ခုစီကိုဥတီသွားကြတယ်။ပြီးနောက်မှာတော့ထိုးပွားနေဖုံးထားတဲ့အရာကိုကလတ်ထိုင်ကြီးပေါ်ကိုအသားအရာချလိုက်ကြပါတော့တယ်။ထိုးရပြီးနောက်တသားစပွဲခုံကြီးတစ်ခုကိုမယူပြီးတော့နေရာချပြန်တယ်။ထိုးစပွဲကြီးပေါ်မှာအမွှေးတိုင်ထုံးတဲ့ခွက်တစ်ခုကြီးနေအောင်တတုအိုးလေးတအိုးပြီးတော့ဓာတ်တလက်ကိုလည်းတင်ထားတယ်။အားလုံးခင်းကျင်းလို့ပြီးမှသာစိတ်ဝင်တစားရက်ကြည့်နေတဲ့လူအုပ်ကြီးထံကိုရှားမေကအလုံးကိုခေါ်လိုက်တာအတိပေးစရာရှိပါတယ်။ဒီကိစ္စကိုဟိုရခင်ကလေးကမပြောခဲ့မိတာကလည်းတောင်းပန်ပါတယ်။ဘာများလဲ။အေးလေတတော်အရေးကြီးမယ်ထင်တယ်။ဟုတ်လောက်တယ်။အခုလို့ခေါ်ပုံနဲ့ပြင်ဆင်ထားပုံနဲ့ဆိုရင်ရှားမေမပြောသေးခင်မှာပင်အလုံးရဲ့စကားတန်တွေထပ်ပေါ်လာခဲ့တယ်။ကျမပြောမှာကဒီနေ့ရတခင်မကြီးကိုကုသမယ်နေပါ။ဟာ?အလုံးအံ့ဩကုန်တယ်။ကျမပြောတာကိုနားထောင်ကြပါ။အရင်ကတခင်မတခြားနေကိုခီးသွားတယ်ဆိုတာကျမညာခဲ့တာပါ။တကယ်တော့တခင်မကဒီမှာပါ။ရှားမေပဝါနီစာကိုဖယ်လိုက်တယ်။ပဝါနီစာကိုဖယ်ပြီးလို့အထင်းသားမြင်ရတဲ့အရာကြောင့်ရွာသူရွာသားတွေကတခင်မဟာတခင်မဘလို့ဖြစ်ရလဲ။တခင်မအံဩထိတ်လန့်ကုန်ကြတယ်။တခင်မမိစ္ဆာနဲ့ရင်ဆိုင်ခဲ့တဲ့ညကရွာရှိလူကုန်ကိုဘသူကမှအိမ်ထဲမှာမထွက်စေခဲ့ခြင်းကြောင့်သူအเจ้าညာကိုဘသူမှမသိခဲ့ကြရဘူး။သူတို့သိတာကတခင်မဟာမိစ္ဆာကိုအနိုင်ယူလိုက်နိုင်တယ်ပြီးနောက်တခြားနေမျိုးတခင်မခီးထွက်သွားတယ်လို့သာသိရှိထားခြင်းဖြစ်တယ်။ယခုလိုတခင်မရဲ့ပုံတံကိုအားလုံးမြင်လိုက်ရချိန်မှာထိတ်လန့်ကုန်ကြတယ်။အားလုံးထိတ်လန့်သွားကြလို့ရှားမေကအားလုံးထိတ်လန့်ကြမယ်ဆိုတာကျမသိပါတယ်။အချိန်ကာလတစ်ခုထိဖုံးကွယ်ရတာအတွက်လည်းကျမအားလုံးကိုတောင်းပန်ပါတယ်။အခုတခင်မရဲ့ဝိညာဉ်ကိုပြန်ခေါ်နိုင်မှသာတခင်မကျမတို့စီကိုပြန်လာနိုင်ပါလိမ့်မယ်။တခင်မကိုဘယ်လိုပြန်ခေါ်မှလဲတခင်မလေး။ကျွတ်တို့တရားပြောပြစမ်းမှကျုပ်တို့နားမလည်လို့ပါရွာသားကြီးတယောက်ကမေးတယ်ရှားမေရွာသားကြီးရဲ့အမေကိုကျမလည်းအဲ့အတွက်ပဲစိတ်ပူတာပါတခင်မဝိညာဉ်ကိုပြန်ခေါ်တဲ့နေရာမှာတခင်မရဲ့သွေးရင်တော်ဆက်သူရဲ့သွေးကိုလိုအပ်ပါတယ်ဒါမှလည်းအစီရင်လုပ်တာအောင်မြင်နိုင်ပါလေအဲ့ဒါကရှားမေကစကားဆက်ပြောဖို့ရက်တန်သွားတယ်အဲ့ဒါကဘာကြောင့်လဲတခင်မလေးဘာများအဆင်မပြေတာရှိလို့လဲအဆင်မပြေတာကသွေးရင်တော်ဆက်တဲ့တခင်မရဲ့သမီးရင်းဖြစ်သူစီကခွင့်ပြုချက်ပါပဲသူဘက်ကသာလက်ခံနိုင်မှဒီအစီရင်ကိုကျမကစီရင်လို့ရမှာပါ။အော်အဲ့ဒီကလေးမလေးကခွင့်မပြုဘူးလားတခင်မလေး။ဒါတခင်မအတွက်ကောင်းဆုံးနေမဟုတ်ဘူးလား။ကျမလည်းသူ့လာမကိုစောင့်မျှော်နေရပါ။သူလာခဲ့ရင်ပေါ့လေ။ရှားမေရဲ့ပြောပြချက်ကိုအားလုံးနားလည်သွားကြပြီ။တခင်မပြန်ရှင်းတန်လာဖို့ကလုံးရခွင့်ပြုမှုနဲ့လုံးရသွေးပါမှအောင်မြင်နိုင်မှာဖြစ်တယ်။ယခုတော့အားလုံးကရှားမေနေတူစွာလုံးလာမယ့်လမ်းကိုငှီးကြည့်လို့လေ့ရှားတော့မယ်။မလာတော့ဦးထင်ပါတယ်ဟုတ်တယ်ဒုဒရီစောင့်နေရလေကြာပြီလေမလာတော့နေမှာပါဟာလူအုပ်စုထဲမှာစကားတန်ကြောင့်ရှားမေတို့စိတ်တွေလေးလံနေတယ်စိတ်အတွင်းမှာလုံးရင်ကျေးဇူးပြုပြီးတော့လာပြီးပါကဲသမီးဖေဖေတို့ဘာမှမတက်နိုင်တော့ဒီတိုင်းဆိုရင်တခင်မရဲ့ခန္ဓာကိုယ်ကိုဖေဖေတို့ဆွန့်လို့ရတော့မယ်ဟာမဖြစ်နိုင်ပါဘူးဖေဖေတခင်မပြန်မနှိုးလာလေတခင်မရဲ့ခန္ဓာကိုယ်ကို
စိုင်မထားရရမှာပဲဘလို့ဒါမပြနိုင်ဘူးသမီးသူမအသက်ဆက်မရှင်းတန်နိုင်တော့တာဖေဖေတော်လောက်ပြီထင်တယ်ဒီအတွက်သမီးစီစဉ်ပြရစေရှားမေဖခင်ဖြစ်သူကိုမထန်စွာတားမြင်လိုက်ပါတယ်ဥဆိုင်ပါသမီးဖြစ်သူတားစီတန်ကြောင့်ဘာစကားမှဆက်မပြောနိုင်ဘူးဟောလာပြီလာပြီဟဲ့တခင်မလေးလာတယ်အမလီတော်ပါသေးတယ်တခင်မလေးရောက်လာခဲ့လို့အရှိပံမိုးကိုလက်တွဲလို့လုံးရှောင်းလန်းလာခဲ့တယ်အစာပိုင်းကသူမတယောက်တည်းထွက်လာဖို့ပြင်ဆင်နေပေမဲ့အရှိကသူပါလိုက်မယ်ဆိုလို့အတူထွက်လာကြခြင်းဖြစ်တယ်သူမတို့ရောက်တော့ရွာသူရွာသားများရောက်နေနေပြီအခင်းကျဲများကိုလည်းပြင်ဆင်ထားတာကိုတွေ့လိုက်ကြပါတယ်ရှားမင်းနဲ့ရှားမင်းရဲ့ဖခင်တို့ကစပွဲကြီးရှေ့မှာရက်နေပြီအရှိကိုရွာသူများနဲ့အတူနေစေပြီးတော့သူမတယောက်သာရှားမင်းထံကိုသွားရောက်ပါတော့တယ်ရှားမင်းတို့မမေအတွက်လာခဲ့တာပါသူမစကားကရှားမေကပြောရင်းနဲ့ကောင်းကြီးပြပါတယ်။ဒါဆိုရင်ဖေဖေသမီးတို့အစီရင်စကြတော့မယ်။ကောင်းပြီသမီးဖေဖေကြည့်နေမယ်။ဦးဆိုင်ပါကသမီးဖြစ်သူကိုပြောလိုက်တယ်။ထို့ကရှားမေကလွန်လက်ကိုကင်ဆယ်ပြီးဇပွဲအနည်းကိုလာလိုက်တော့တယ်။လုံးညာလက်ပြီ။လုံးသွေးနေနေပဲတုံးပါပါဘာမှစိတ်မပူနဲ့နော်။အင်းမရှားမေလုံးသူမရဲ့ညာဘက်လက်ကိုရှားမေရဲ့လက်ထဲကိုပေးလိုက်တော့ရှားမေကဇပွဲပေါ်ရှိဓမြောင်ရဲ့အသွားနဲ့လုံးရဲ့ညာလက်ပွားလေးပေါ်ကိုပုတ်ဆွဲလိုက်ပါတယ်။နာကျင်တဲ့အတန်ကြောင့်လွန်အတန်လေးထွက်သွားတယ်။ရှားမေကလွန်လက်ပွားမှာဓာသွားကြောင့်ထွက်လာတဲ့သွေးတွေကိုကြေးခွက်ကြီးတွေကိုတဆက်ဆက်ကျစေတယ်။ကြေးခွက်ရဲ့အောက်ခြေမှာသွေးတွေကနေရာယူသွားလေမှာသူမခါရှိအဝက်စာကိုဖြင်းလိုက်ပြီးလွန်ရဲ့လက်ကိုစီးနောင်ပေးထားလိုက်ပါတော့တယ်။ပြီးနောက်လွန်ထံမှာကြောက်လေဆွဲကိုတောင်းယူလိုက်ပြီးလွန်ကိုဥဆိုင်ပါအနီးမှာနေစေပါတော့တယ်။လွန်ဖိဖိနားနေနော်တို့အစီရင်စလုပ်တော့မယ်။ဂရုဆိုင်တော်ရှားမေရှားမေကောင်းကျင်ရင်ဖြေးလိုက်တယ်လောနာမရှိတော့လေမကြေးဦးထဲမှာသွေးမြကိုတစ်ချက်ကြည့်လိုက်ပြီးထိုဦးထဲကိုသူမခါမှာရှိတဲ့အဲ့အတွင်းအင်းချက်တစ်ခုကိုထုတ်ယူလိုက်တယ်ထိုအင်းချက်ကိုမိဖြည့်မြိုင်လိုက်ပြီးသွေးမြရှိတဲ့ကြေးဦးထဲကိုထည့်လိုက်ပါတော့တယ်မိဆွေးနေတဲ့အင်းချက်ကသွေးမြကြားထဲမှာတပြည့်ပြည့်တောင်းလောင်နေခဲ့တယ်ဆက်လက်ပြီးရှားမေကြောက်စိမ့်လေဆွေးကိုဦးရဲ့နှကန်းဝအပေါ်မှာရွက်ဝဲကလှည့်ပတ်နေပြီးဝိညာဉ်ကိုပြန်ခေါ်ပါတယ်ရိုးတန်းရွာတစ်ခင်မှတင်းရဲ့ဝိညာဉ်ပြန်လာပေးပါတခင်မရဲ့သွေးရင်ရဲ့သွေးနဲ့တင်းဝိညာဉ်ကိုပြန်ခေါ်ပါတယ်။တင်းပြန်လာပေးပါ။တင်းပြန်လာချင်းတန်ပြီ။တင်းရက်ကိုတင်းပြန်လာပါ။ဗဇက်ကနေဆက်မပြတ်ပြောနေခဲ့တယ်။ဒီလိုပြောနေစဉ်ဂျေဦးတွင်မှာအငွေဖြူကြီးတချို့အိုးပေါ်ကိုတိုးထွက်လာခဲ့ပါတော့တယ်။လေဝေတရံအဖြူငွေကြီးကအိုးပေါ်မှာရွက်ဝဲကညှိနေလို့ရှားမေဇွဲကျိုးကိုပြန်ရုံသိမ်းမိကြည့်လိုက်ပါတော့တယ်။ရှားမေဟာလေဝေဖြူကြီးကရှားမေရဲ့ကိုယ်ကိုဖောက်ထင်းသွားလေရာရှားမေအော်တန်တစ်ချက်နဲ့ဒူးထောင်လဲကြသွားတယ်။ကြည့်နေကြတဲ့ရွာသူရွာသားတွေကလည်းထိတ်လန့်ကုန်ကြတယ်။ရှားမေအဆင်ပြေရဲ့လား။ဟင်သွေးတွေရှားမေပါဇက်ကသွေးတွေထွက်နေတယ်။ရရတယ်လုံဟုတ်ကိုသားကြည့်။ရှားမေကလေဝေအဖြူကြီးထံကိုကြည့်ခိုင်းတယ်။ထိုလေဝေဖြူကြီးကသခင်မရဲ့ရုပ်ခန္ဓာကိုအနီးမှာဝဲယဉ်နေတယ်။လေဝေဖြူကြီးကတစတစသခင်မရဲ့ခန္ဓာကိုယ်ကိုဖုံးကွယ်သွားပြီးခဏကြာမှအလုံးမျက်စိရှေ့မှာပျောက်ကွယ်သွားခဲ့တယ်။လေပွေဖြူကြီးပျောက်ွယ်သွားလို့တခင်မဝိညာဉ်ပြန်ရောက်လာပြီလားလို့အလုံးဆောင်ကြည့်နေကြပြန်ပါတယ်။ဒါပေမဲ့အချိန်တွေသာကုန်ဆုံးသွားတယ်။တခင်မကဘလို့မှမတုတ်ပြန်ခဲ့ဘူး။ကဲ။ဒါဆိုကျုပ်တို့တခင်မကိုမကင်နိုင်ခဲ့ဘူးဗျာ။အဲ့တော့လှုပ်ဆန့်ရှေ့ရဆက်လှုပ်ကြတာပေါ့။ဦးဆိုင်ပါကပြောလို့တော့အလုံးကလည်းသဘောတူကြတယ်။ဒူထဲမှာရှားမင်းနဲ့လွန်းလို့မပါခဲ့သလို။နေပါအောင်။ဦးဆိုင်ပါကဘာဆက်လှုပ်ချင်တာလဲ။အရေးပါမှုကမေးလိုက်တယ်။ဘာလို့ရမှာလဲထော်ပန်မှုရဲ့။တခင်မကိုမကင်နိုင်မှတော့တခင်မရဲ့ရုပ်အလောင်းကိုတရားမြှုပ်နှံပေးရမှာပေါ့နောက်ပြီးတော့စက္ကန့်သူကိုလည်းရွေးချယ်ရမယ်မဟုတ်လားစက္ကန့်သူဥဆိုင်ပါကစက္ကန့်သူဆိုတာဘသူ့ကိုရွေးချယ်လို့လဲဟောဗျာဒီရွာနဲ့ထိုက်တန်တဲ့စက္ကန့်သူကကျုပ်သမီးရှားမေပဲပေါ့မဟုတ်ဘူးလားချက်ချင်းပြောင်းလဲသွားတဲ့အခြေအနေကိုကြည့်နေမိတယ်ရှားမေကကျမလက်မခံဘူးကျမအတွက်တခင်မထက်ဘေးရန်ကမှရေးမကြည့်ဘူးဘယ်နဲ့ပြောလိုက်တာလဲသမီးရဲ့သမီးစိတ်ကိုလျှော့လိုက်ပါတော့လှုပ်တဲ့နာကိုလှုပ်ဆောင်ပါသမီးလက်မခံမှုပြောနေရလေရှားမင်းစိတ်တို့စွာအော်ဟစ်လိုက်ပါတယ်ရှားမင်းရဲ့ပုံစံကြောင့်ဥဆိုင်ပါကောင်းတညံ့ညံ့နဲ့ပြုံးနေရင်ဒါဆိုရင်ဖေဖေပဲဆက်လုပ်ပြရမှာပေါ့ကွယ်ကဲအောက်နေတခင်မအလောင်းကိုတည်သွားချစမ်းဟင်ကျမမင်းကိုမထိကြပါနဲ့ဒီတိုင်းလေးပဲခဏထားပေးပါဖေဆက်မကလေးမညီလေးညီရက်ကိုပြန်တော့မိခင်ဖြစ်သူမတည်ဆောင်ချစေရန်အပြေးသွားတာတဲ့လွန်းကိုဥဆိုင်ပါကတွန်းထုတ်လိုက်တယ်လူကြီးအားမေမလွန်းခင်များလဲကြသွားတယ်ဘလို့လုံးလိုက်တာလဲလုံးထထအဆင်ပြေရလားလုံးအဆင်ပြေပါတယ်ရှားမေရဲ့အဖေကတားပေးပါနော်
ရှမ်းမေလွန်းကိုမကထုပေးပြီးလွန်းစကားကိုကောင်းကြီးပြလိုက်တယ်။အဆောင်များကလည်းဥဆိုင်ပါစကားကိုနားထောင်ရမလား။တခင်မလေးဖြစ်သူရှမ်းမေစကားကိုနားထောင်ရမလား။ဝေခွဲမရစွာရက်နေကြတယ်။ရွာသူရွာသားတွေကလည်းချင်းနေကိုစောင့်ကြည့်နေကြတယ်။ဖေဖေဘာလဲ။ဘာလို့အခုလိုတွေဖြစ်နေရတာလဲ။ဘာလို့လဲဟုတ်လား။ဒီမှာသမီးငါသမီးကဒီရွာကိုအုပ်ချုပ်တဲ့သူဖြစ်တယ်။ဘာလို့ဆိုဒီရွာအတွက်သမီးအမေတက်ပေးခဲ့ရတာလဲ။ဒီတော့ဒီရွာကငါသမီးနဲ့ပဲထိုက်တန်တယ်။ဘလို့မိမိအသက်ပေးသွားတာကထားပါ။ဒီရွာကိုပိုင်ဆိုင်မှုထိတော့သမီးစိတ်ကူးထဲမှာမထားဘူး။သမီးအတွက်ကတခင်မဝိညာဉ်ပြန်လာဖို့ကသာအရေးကြီးတာပါ။အခုကိုမရတော့ဘူးလေ။သူ့ဝိညာဉ်ပြန်မလာတော့ဘူး။ဘာလို့လဲသိလား။နောက်ကျသွားလို့သမီးတိတ်နောက်ကျသွားလို့။ဟင်။ဘာပြောတယ်။ရှာမေဖခင်စကားကြောင့်အထက်ထက်ငုံငုံမိလိုက်တယ်။ဒါရီဖေဖေရအောင်စီစဉ်ခဲ့ရတာ။သမီးအတွက်ပေါ့။သမီးအတွက်ပေါ့ကွယ်။ဘောင်းလေဘာရီစီစဉ်ထားလဲရှားမေကြီးကြီးချောက်ချားသွားတယ်ဖခင်စကားဖခင်မျက်နှာထားကြောင့်သူမတွေးလိုက်မိတယ်လို့မဖြစ်ပါစေနဲ့လို့လဲစွတ်တောင်းလိုက်မိပေမယ်မိစ္ဆာကိုဖေဖေလွတ်ပေးခဲ့တာဒီလိုတွေဖြစ်လာအောင်ပေါ့လေအခုတော့ဖေဖေသမီးကရွာကိုပန်းဆိုင်ရတယ်လို့သမီးမမေအတွက်လည်းလက်စားချပြီးသားဖြစ်တာပေါ့ကွယ်ဟာမရဲလိုက်တာလက်မခံဘူးရွာကထွက်သွားဟုတ်တယ်ရွာကထွက်သွားတကယ်မကိုအခုလိုဖြစ်အောင်လုပ်တဲ့လူရုံမှာထွက်သွားရွာသူရွာသားတွေအော်ဟစ်ပြောဆိုနေကြတယ်။ရှမ်းမေကတော့ဖခင်ဖြစ်သူကိုကြည့်ပြီးသူ့ရဲ့လက်သီးကိုတင်းချက်စွာဆုပ်လိုက်တယ်။ရှင်းရဲ့လောက်ရက်တွေကိုကျမလက်မခံနိုင်ဘူး။ရှမ်းမေဖခင်ကိုရောရှာမုန်းတိစွာကြည့်ရင်ပြောလိုက်တယ်။သူမရဲ့ပုံစံကဥဆိုင်ပါလန့်ကြည့်ရင်ဒီလိုတွေဖြစ်မှာဖေဖေသိတယ်။ရှားတယ်။တမီးလက်မခံရင်ဒီရွာကိုဖျက်ဆီးပြရလိမ့်မယ်။ရှင်းကဘာစွမ်းစားရှိလို့လဲရွာကိုဖျက်ဆီးချင်တာလဲ။အရေးပံမှုကအော်ပြောတယ်။ဒီလိုတွေဖြစ်မှာဖေဖေသိတယ်ရှားတယ်တမိလက်မခံရင်ဒီရွာကိုဖျက်ဆီးပြရလိမ့်မယ်ရှင်းကဘာစွမ်းနေရှိလို့ရွာကိုဖျက်ဆီးချင်တာလဲဥဆိုင်ပါအရေးပံမှုကအော်ပြောလိုက်တယ်ထိုကဥဆိုင်ပါကအရေးကိုပြုံးကြည့်ရင်ဟုတ်တယ်လို့ပေါ့ဗျာအရေးဥဆိုင်ပါရဲ့လက်ဝါးထဲမှာမီးလုံးချစ်တစ်ခုကအရေးပံမှုစီကိုပြေးထွက်သွားပြီးအရေးပံမှုကိုလွင့်ဆင်သွားခဲ့တယ်လုံးနဲ့ရှားမေတို့ခရီးအတွက်တော့စိတ်ပူစွာအော်ဟစ်လိုက်ကြတယ်ဒီနေ့ကစပြီးရွာကိုဖျက်ဆီးမယ်ငါနာမည်ကဆိုင်ပါဂဝေဆိုင်ပါငါမိမအတွက်ဒီရွာမျိုးဆက်ကိုရှင်းလင်းပြမယ်ဥဆိုင်ပါကဒေါသမြန်ဝင်ပြအားလုံးကိုစိုက်ကြည့်ကပြောလိုက်တယ်ရွာသူရွာသားတွေကဥဆိုင်ပါရဲ့ပုံစံချမ်းကြောင်အံ့ဩထိတ်လန့်သွားကြတယ်ရှားမင်းနဲ့လွန်ကအရေးပံမှုကိုပွေထုလို့ထားကြပါတော့တယ်အရေးပံမှုခမရတော့ဥဆိုင်ပါရဲ့တိုက်ခိုက်မှုကြောင့်အထိနာကမေးမျောနေရှာပါတယ်အချိန်ကြီးကရှုပ်ထွေးသွားခဲ့ရပြီနောက်ကိုစုပ်ခွာရင်ကြောင်းလန့်စွာကြည့်နေကြတဲ့ရွာသူရွာသားတွေလဲကြနေတဲ့အရေးပံမှုအားထူမပင်းအော်ခေါ်နေတဲ့ရှားမင်းနဲ့လွန်းလို့နှစ်ယောက်ထူမြမကဥဆိုင်ပါလက်နှစ်ဖက်ကိုစန့်တမ်းပြီးအရှိရှိထိုင်ကုန်များစပွဲများကိုတဝုံးဝုံးမြည်အောင်ဖြက်စီးပစ်နေခဲ့တယ်။သူ့ရဲ့အစွမ်းကအရာဝတ္ထုများကိုလက်နဲ့စေညွန်ဖြက်စီးပစ်နိုင်တယ်။တခင်မရဲ့ကလထိုင်ကိုတော့မထိခိုက်သေးဘူး။တခင်မရဲ့ကလထိုင်ဟာဥဆိုင်ပါရဲ့နောက်မှာရှိနေခဲ့တယ်။အဲ့ဒါလို့အဖြစ်အပျက်မှာအဆောင်တွေကဥဆိုင်ပါကိုလက်များဖြင့်ခဝေးမှသာဝိုင်းရန်ထားကြပေမဲ့ရှေ့ကိုတော့ဆက်ပြီးတော့မတက်ရဲပါဘူး။ဟေးလာစန်းအရေးကိုခေါ်သွားကြလုံးလဲလိုက်သွားဒီကိစ္စအောင်ငါရှင်းမယ်။ရှားမေနေရှိရွာသားမြောက်ခေါ်လိုက်တယ်ဒါပေမဲ့လုံးကအင်းရှားမေလုံးနေခဲ့မယ်။ရှားမေနဲ့အတူတူရင်ဆိုင်မယ်။လုံးလိုက်သွားပါလုံးရဲ့မင်းထိခိုက်လိုက်မယ်။ဟေးမတားပါနဲ့ရှားမေတို့အတူတူရင်ဆိုင်ကြရအောင်တို့မိမိအတွက်ကောင်းမယ်လေ။လုံးကိုကိုခွင့်ပြုပေးမယ်အတူတူရင်ဆိုင်ကြတာပေါ့။ရွာသားများကအရေးပံမှုကိုတည်ဆောင်သွားကြတယ်။ဒုနီယာမှာတော့အဆောင်ရွာသားများနဲ့ရှားမေတို့နှစ်ယောက်သာကျန်ရင်ခဲ့တယ်။ကျန်တဲ့ရွာသူရွာသားတွေကိုဘေးလွတ်ရာကိုသွားခိုင်းထားကြရတယ်။ငါသမီးကဖေဖေစကားကိုနားမထောင်ဘူးပဲ။ဖေဖေစကားကိုနားမထောင်မိလို့သမီးဖြစ်ကနေထုတ်ပြန်လိုက်ပါတော့။အခုချိန်မှာကျမဒီရွာအတွက်ဘာမဆိုရင်ဆိုင်တိုက်ခိုက်ပြီးရွာကိုကောက်ခဲ့ဖို့အသင့်မယ်။ကျမအဖေဆိုရင်လည်းကျမတိုက်ခိုက်ရလိမ့်မယ်။နေမီတရားလုံးစရေပေးထားရတဲ့ဒီရွာနဲ့ဒီရွာမျိုးဆက်ကိုနင်ကတက်စာရှိနေပေါ်လေဟုတ်လားအမေရွေးချယ်တာမှန်ကန်တယ်လို့ကျမထင်တယ်တော်ပါသေးရဲ့ကျမကောမှအမေရဲ့သွေးတွေပါလာခဲ့လို့ရှားမေဥဆိုင်ပါကိုနှကန်းတွန်ယုံပြောငါပြောလိုက်တယ်ရှားမေစကားကြောင့်ဥဆိုင်ပါစိတ်ဆိုးသွားတယ်အသားမြန်တစက်စက်တုံးရင်နေပြီးသူမတို့ကိုစိုက်ကြည့်နေတယ်ဗါလေနင်ကဒီကောင်မကြောင့်ငါ့ကိုစော်ကားနေရလားဒီရွာရဲ့မျိုးဆက်ကိုငါတက်မယ်ဥဆိုင်ပါသူ့လက်ကိုအပပနာကိုရမ်းလိုက်ပြီးမှသူ့ရဲ့မျက်လုံးကအယောင်လက်ကနေဖြစ်သွားတယ်။ဒီလိုရမ်းလိုက်တဲ့လက်ကိုရှေ့ကိုပြန်ရွှေ့ရင်လ
龙腾我都也老王家嘛脱不拉的，米龙呢别包来的。特别买虾米个，米龙皮拉嘛被龙哥拍转被那个来查来扒的。我上班看到都也米龙上来的，都嘛如果没见那铺，偷偷悄悄买一袋果蔬菜皮，人那拍个苗个上单来的，都也一袋果晒他噻，都也人那拍苗来钱，谁个米龙皮晒起来呀？谁谁空竹被苗也？都将村民和李伯哥变为得来的，阿怪妈你咋？下面上面我来里了，阿上你家这边怪事也是个弊端家的，下面也来轮了个谁家？你是这边怪个弊端人？我先把你的车开边边摩托来里了，李伯妈外边里的，都将竹被苗家都马肉成个标文来的，除了将竹被苗家，这边马赛他家赛，这就你那马是一苗也能养个赛路赛片。太难不会搞哪的，下面如果这边怪个小人，下面我们这开没招。这边没，哎，龙那个都从身体多少呗？下里下里龙帮忙撇不？这边怪个小大妹妹，龙爷来的怕个都从啊，身体提多少？龙爷来撇嘛，对瑞西家那边的，都提了你龙撇着。下面看了咱这边怪些上面个两行别切别来的，啊上面个嘞下面两行面个都包包的吃嘛的。那个手垮断家的，阿上面手垮断了了，下面轮了个水太阳，怎么路底下是个表妹子呢？阿姑怎么皮也都包他个来看皮娃没？我上把家当我表来的，偷看我上把个，搞没嘞？阿六六把的米耶，上把的米个上把路会偏嘛不？我上把进了断嘞，下面个来轮了个水个，这边规划出来开玩嘞，不如你要手干太来提家嘛咯，早些水就来洗你个嘞。都叫你妈了，老爷来片嘛？家生你的对里毕业路你啥嘞？给，都给我配了二百多地瓜个欧洲多的米，下面都新鲜小来嘞。我上班呢，没那么干要多，下面呢，老爹也面那里要进你给嘞。今年没生，老爹下面个刚一变皮，我上班听我爹要在新鲜多话嘞。都马路对台来对票来生钱个，下面啊，老了怕嘞哦，家生留在里特别来巴嘞。我上班个这月少拿的两个钱，都要人家那个奥奈都得要了表内话的。老早那我们妈转了三千二没，你问人家我三百没？我上班个两个表说是毛内个嘞，两个面个嘞，天天冷冷的，我上班站我上拿开话的。那什么？我上班什么时候？那要来农业那个个冷上水来的，比如农民农啊，都要农民上边塞进来话的。农村里我上班农民面个。阿像得冷冷到哪边？面龙一下，阿你要片，得片片表来端那个面龙牙嘞。都面龙我们进来，都来水呢，东头来着。下面阿表嘛龙得里边来拉个，那天嘛来水个手干那边，我上一摆哥哥是得面阿呢。嘿，不如，人老少你弟弟讲阿嘞。阿妈妈来水也算个，我上一摆阿那个东干的路片段真片的，我上一摆看了两个人个。本来你他别来家打个牙嘞，除了干啥没那些，都叫那唱歌来点手干杯。龙哥陪你谁玩嘞？龙哥陪你到啥没个手边了，别样拿开嘞。龙你妈别叫大声，龙那天嘛叫声睡觉那个来的别，睡又开玩嘞。阿有个别拿的啥没有？我上班个来家你也嘛你进来开嘞。我上班叫声睡觉也算得的着，阿天拿大个吃吃么差难给哦。下面要了乌三八呢，没那么干要拿钱嘛，空了来比了乌三八唱歌。哈，没弄呢，乌三八唱歌空了问来的下面啊，对人的拍钱嘛，都悄悄面皮，乌三八也面龙的龙骨出塞边来扒了的。乌三八的样面龙的龙嘛，都悄面塞脸那边人家端的。下面个乌三八也难过你这一嘛，也我嘛面一面加塞你嘞。龙来下面你上哪个？下面也叫那个背叛他给的，阿拉罗青的阿龙人在端嘛，下面也来听嘛，招生来说个都微微迷闭，下面来听嘛，包括周转拿给的，来说个李包括都远远在端边，你阿的故事个就下端的，下面的龙龙的要，来说个来接你们要，来说个等你阿要嘛也端端的，托你阿个的开嘛也，那边特别的，阿们的开嘛来说阿的开嘛听我端要你真别的。是古老的开马也那边车马尼亚有他嘞，下面的路路这边那车按我多加嘞，阿张马噶的开马也面龙本来见着皮巴嘞，的开马面龙本来给比，
ยังลงกับหูดีจีนี่เข้าไปแต่เข้ามาเมื่อลงหนึ่งก็ชามีรถถังยาวลาเจมารอแต่เข้ามาเห็นนักข่าวเปลี่ยนตัวไปลากเลยไม่เลยไม่ใช่ไม่เนี่ยลงหนึ่งเนี่ยแต่เข้ามาเสียพี่ตัวจ่าเลยวันตาอายาเปิดแต่เข้ามาก็พัดไปจ่าเลยรอแต่เข้ามาก็เลยตัวเนี่ยก็เปลี่ยนไปเปิดทางเลยไปรอเลยประเดี๋ยวเช้าน้อยที่มาเลยจะมาเรียกฉันเองกันนี่อากูจะเสียไปเกิดสั่นเลยจะเต็มไม่กูจะเสียไปต่อมาเพียบไปอากูเลยมีอาบีน่าเสนอตัวเลยเจ้าสุนยาจ